နိသာနာဖြင့်2554ခုနှစ်သုရောမဘုရားသက်တဲ့1354ခုနှစ်သာမောသာဆန်းရှိရဲ့ခရစ်စတုတော်တည်းရဲ့သက်တလာပိုင်း14ရက်တနင်္ဂနွေနေ့ကြာတဲ့အချိန်ငါတို့တိုင်းသာဂိတပြုတ်နေသာဟုသာဂိတသဘုသောမြတ်ပါလာနာပြညာမိဂံကြောင့်ကြောင်းတဲ့အတွင်း၌ဆေကျေပါပူဇော်တော်တိရမန္တနာသူရှင်များဖြစ်ကြသည်ကွယ်တော်မူကျေးဇူးရှင်ဒီဝါသဘာဖြစ်ကြတော်ဟောဒီဤဥဒ္ဒံရောမှာခေါ်ဥကျင်စေမိမိရှိတော်ခင်ဒီဤခေါ်တော်လာပေတို့ဟာရှိသူ၍ဘုံမြတ်တိုင်တဲ့ဘောဓဘိသာသူများဘောဓများပါတော်ကားကိုဖြည့်ဖြည့်တော်ပြီဤသက်တို့ကမာတိဆင်းကျပါလေယရေမြတ်နာမတရားတော်သာကျောင်းတော်သာကုန်တော်ပါတော်ဓမ္မဆွေတော်ဝါမျိုးတော်များပေါင်းစုညီချင်းကျင်းပါဖို့တော်တော်ဓမ္မမတင်ဝေခေါ်ကြတော်ကုလနာတိကေသမဗနာပါတိတော်၌ဘုရားရှင်တော်များခေါ်ကြတော်မာနမိကဥပသကာတိသဘောတူကိုအခြေခံသာသာဆင်ဟောကြားတော်ဝမ်းမြောက်ခြင်းတွေဆက်ပါစေဒီကိတော်တရားတော်ဗာမရနဲ့ဝမ်းမြောက်ခြင်းတွေဆက်ပါစေဝမ်းမြောက်ခြင်းတွေဆက်ပါစေတို့တရားကြီးကိုဒီလိုပဲပြောကြပါပါဆရာများတို့ဘောအများကြီးပါတာကြားပြီတရားရဲ့ပိုင်းရှင်ဖြစ်တော်ဘုရားရှင်ဘုရားရှင်ရဲ့တရားအားလုံးသောအနန္တနာနာမကျေးဇူးရှင်များရဲ့ဂုဏ်များတို့အားလုံးကျေးဇူးပေးတော်ဘုန်းကြီးတော်ရဲ့ဆိုဘုရားတရားဖြစ်တဲ့ဘုရားတော်ကြီးဆုံးမြီစတဲ့အနန္တနာနာမဘုရားရှိခိုးဘုန်းကြီးတော်ရဲ့အကျိုးတန်ပြန်ဖြစ်တဲ့လေးတွေကျေးဇူးဘုရားရှင်ရဲ့ကမ္မန္တနာပြည့်စုံအောင်အလုံးလောကီရဲ့ရှိကျန်တော်နေတဲ့ချာကျေးဇူးတင်ရည်ရွယ်တဲ့အစ်ကလည်းကုံတော်များကိုအားယူယူပြီးတော့ညွတ်ပူဇော်တာပါဘုရားဘုန်းကြီးသောရဏီသောကိညာယောလကုံဘုရားရှိခိုးဝန္တာ
ပိသာဓမ္မလောလောကဘုံတော်ဘဝ၌လည်းမောဒတိဝံမြောဝံသာဖြစ်ပါပေ၏။သောဘဂလာသောကုသိုလ်ကောင်းကိုပြုကြည့်သွား၏ပုဂ္ဂိုလ်သည်အတ္တနောမိမိဝိသုဒ္ဓတာရှင်းစေခြင်းနှင့်ကံတံကုသိုလ်ကောင်းကိုဒိဋ္ဌဝါတွေးလိုက်တိုင်းတွေ့မြင်လို့မြင်ရတဲ့အတွက်ကြောင့်မောဒတိတခေကိုဝံမြောက်ရပါပြီပမောဒတိအသုလိုအပြာပြာအမှန်တကယ်ပင်ဝံမြောက်ရပါပြီဤသည်သောဘဂဝါဘုံတော်၆ပါးသခင်ပြာရှင်ကိုယ်မျက်ကြည့်သည်ဟောသာကရုဏာရှိသောမေတ္တာအားဖြင့်မြင်ကြတော်မူခဲ့ပါပြီသတိဣဒ္ဓမောဒတိပစ္စမောဒတိကတဗုံညောဥပယတမောဒတိပါဠိလေးပဲရွတ်သွားလို့ဘုန်းကြီးဘာလေးပြောနေတာလဲလို့စိတ်ထဲမှာအားမငယ်နဲ့ဟုတ်လားဒီပါဠိကိုတစ်ပိုက်ချင်းရှင်းပေးမယ်ပါဠိရဲ့အဓိပ္ပာယ်ကိုမရှင်းမဲနဲ့မြန်မာလိုတရားနာထောင်းရင်တော့ပေါ်ပါလေနံပါတ်၁ပြောတဲ့စကားလေးကကတ္တပုံညောဆိုကြည့်ကတ္တပုံညောတဲ့အလေးပဲပြန်ရင်ကုသိုလ်ကောင်းမှုကိုပြုပြီးသွားတဲ့ပုဂ္ဂိုလ်ဘယ်လိုပုဂ္ဂိုလ်လဲဒါနကောင်းမှုကိုပြုပြီးသွားတဲ့ပုဂ္ဂိုလ်ဒီလာကောင်းမှုကိုသတိရှင်းသုံးပြီးသွားတဲ့ပုဂ္ဂိုလ်ဘာဝနာတရားမှုကောင်းမှုတွေပွားများပြီးတဲ့ပုဂ္ဂိုလ်ဟုတ်လားကိုယ်တော်ကောင်းမှုကိုပြုပြီးသွားတဲ့ပုဂ္ဂိုလ်ဟာတဲ့တိကမောတ္တိဒီဘဝမှာလည်းဝမ်းမြောက်ဝမ်းသာဖြစ်ရတယ်။ဒီတိုင်းဘယ်ဘဝမှာလဲ?ဘဝမှာလည်းဝမ်းမြောက်ဝမ်းသာဖြစ်ရပါတယ်။ရည်ရည်တဲ့လူဘဝမှာအသက်ရှင်ရင်းနဲ့ပင်မိမိပြုလိုက်တဲ့ကိုယ်တော်ကောင်းမှုကိုပြုပြီးသွားတဲ့ပုဂ္ဂိုလ်သည်ကိုယ်ကောင်းမှုလေးကိုတွေးပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်ရပါတယ်။ဖြစ်ရပါလား။ဖြစ်ပါပါဗျာ။ပြောသောဘုရားကြီးတွေကကြောင်းကျိုးတွေခေါ်တော်ပြီဆိုတော့ဘုန်းကြီးတို့ကဒီကနေ့အလိုရှင်များကိုဝမ်းမြောက်စေဖို့အကြောင်းလေးကိုပြောမှာ။ဟုတ်လား။ဟုတ်ပါဗျာ။ဒီကနေ့အလိုရှင်တွေဒီကြောင်းကြီးကိုသိမ်းပေါင်းဘလောက်မှတည်ဖောက်ရရတယ်။သမိသက်ကဘလောက်ဆောင်ရလဲဒီကြောင်းကြီးကိုဘလောက်ခုံသွားလဲမာတော့ကျားတော့ဒီမတ်စီရောဟမ်3000 3000အေးအဲ့ဒါလေးပြောနေလို့ဒီကနေ့ကဒီကြောင်းကြီးမိမိက3300ကျော်နဲ့မတ်ပြလိုက်တာကြောင်းကြီးတစ်ဆောင်ဖြီးဖြီးခန့်ခန့်ပြီးပေါ်သွားတော့ပေါ်သွားပါဗျာပေါ်သွားနေဘာတရားမှမနာနဲ့ဘူးဘယ်ဘုန်းကြီးကမှပြုံးပြီးနှုတ်မဆက်နဲ့ဘူးဘာမှမစားရနဲ့ဘူးကျောင်းတဲ့တွေကိုခြေတန်းပြီးဝင်လာလိုက်တာနဲ့ဒီကျောင်းကြီးကိုမြင်လဲရတာယဉ်နှင်းမှာပဲနေတယ်ပြုံးသွားပါဘုရားပြုံးသွားပါဘုရားဘယ်လိုရှင်နေမကျော်နဲ့ဘုန်းကြီးတို့ညီတော်မောင်တို့ဘုန်းကြီးတို့ကမရောက်တဲ့ဆရာကြီးကျတော့လေကိုယ့်ကိစ္စနဲ့ကိုပြောင်းနေပြန်မတွေ့ဘူးစကားတော်မှပြောပြစ်လာတော့တယ်ဒီကောင်နဲ့သို့တော်ဘုရားကသောင်းဝင်လည်းဟာတကယ်ကိုကြီးကြီးမားမားကြီးပဲဆိုတော့ဘုန်းကြီးတို့ကပြောတယ်ဟုတ်လားဒါကြောင့်ကတ္တဘုံရောကျောင်းအလုံးကိုတူတန်းပြီးသွားတဲ့ကုသိုလ်ကောင်းမှုရှင်များသည်ဣဒ္ဓမောဒတိဟောဒီလောကမှာလည်းပင်မိမိတူတန်းထားတဲ့ကျောင်းကြီးကိုမြင်တိုင်းမြင်တိုင်းမှာဩသာဝနာအတွက်သံဃာအတွက်ငါသည်ကျောင်းကြီးတစ်ဆောင်တော့ရအောင်တူတန်းနိုင်ခဲ့ပြီလို့ကိုယ်အလုံးလေးကိုတွေးတိုင်းမြင်တိုင်းကြားတိုင်းမှာဝမ်းမြောက်ဝမ်းသာဖြစ်ရပါတယ်။တပည့်မင်းရဲ့စကား။နောက်တစ်ဆင့်ဒီဘဝအတွက်ပင်ဝမ်းမြောက်ရတာနာဒီလောက်သိသွင်းရကြောပုံကံကြောင်းကြီးဒီကြီးခန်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 းထဲထဲကြီးထောက်ထားပြီးတော့ဒီတဘဝသာဝေနာဆိုတော့မဟုတ်သေးဘူးလေ။ဘေသာဘောဓတိဒီဘဝကနေသိရင်လည်းအချိန်မှသိသွားပါစေ။ငါမှာကြောင်းလူရန်နဲ့အကြောင်းအကောင်းဆုံးအမြတ်ဆုံးဒါနကုသိုလ်ငါမှာရှိတယ်လို့
ကြောင်းအလိုကိုပြန်တွေးလိုက်တဲ့အတွက်ကြောင့်ဘဝသန္တရာခကြီးမှလည်းပဲငါကောင်းတဲ့နေရာကြီးရောက်အောင်မှာသန္တရာခကြီးအတွက်လည်းမသေးခင်တည်းကကျုပ်ပွင့်နဲ့ဘာမြောက်လို့ရပါလဲမရဘူးလားကျုပ်တို့အားလုံးတနည်းပါဖြစ်ပါဒီမှာဘယ်တည်းရှင်းရလဲသိသွားတဲ့ပုဂ္ဂိုလ်ရင်းကြောင့်များစွာရှိခဲ့ပါပြီနောက်ကလည်းကိုတို့နိုင်ကြရအောင်ပါပါနောက်တော့မှကြံခဲ့တဲ့ပုဂ္ဂိုလ်တွေလည်းပဲနေရမယ်ဆိုတဲ့စကားအမြဲတမ်းသုံးလို့မရပါဘူးသိကြရပါပါလေရှင်းကသိသွားတဲ့လူတွေဘယ်လိုသိသွားသလဲကိုယ်ကောင်ဝင်မှာရှင်နေတဲ့မိတ်ဆွေတကယ်ချင်းတွေဘယ်လိုရှင်နေနေကြသလဲဆိုတာဒီသိချာကြည့်။เจ้าတရားเจ้าအမဆိုတာလက်ချိုးတွန့်မရဘူးလား။ရတယ်။ဒါကြောင့်မင်းနဲ့သူများတွေကိုပြန်ကြည့်လိုက်တဲ့အခါကျတော့ကိုရလိုက်တဲ့ကောင်းမှုကုသိုလ်တွေသာသနာတော်မှာအမြန်ဆုံးเจ้าအလိုကိုလူတန်းလာရတဲ့ကောင်းမှုကုသိုလ်ရှင်။ဒါကြောင့်ကတ္တပုံညာကုသိုလ်ကောင်းမှုကိုပြုကြည့်သွားတဲ့ပုဂ္ဂိုလ်သည်ဣဒ္ဓမောတ္တိမိမိလူတန်းလိုက်တဲ့ခရီးကြောင့်ကိုကြည့်ပြီးတော့ဒီဘဝလည်းဝမ်းမြောက်ခွင့်ရလိုနေပါရဲ့ပိဿာမောတ္တိသိရင်တဲ့အချိန်ကသိပါသည်ငါ့အတွက်အကောင်းဆုံးဌာနကုသိုလ်တော့ကြောက်အလိုပါသွားပြီလို့မသေးခင်ကြိုးပွိုင်လေးနဲ့လည်းဝမ်းမြောက်လို့ရပါသည်ဝမ်းမြောက်စရာမကောင်းဘူးလားဒီပြိဿကြီးအားလုံးငဃာမကြီးပေါ့သွမ်းသင်္ကန်းကြောင်းသိရသောမြတ်သာသနာမှာသံဃာတော်မြတ်တွေမိပြီးယက်စီရမယ်ပစ္စည်း၄ပါးရှိတဲ့အထက်ကသွမ်းအလူတွေတော်တော်များများမလူရှိဘူးလားသင်္ကန်းအလူတွေကြောင်းအလူတွေသိရအလူတွေလူပြည့်ကြတယ်သို့တော်ပြိဿကြီးကိုရှိတဲ့အာလီနဲ့ကိုပဲလူရဲတခါတခါမှာသံဃာတော်များများသောကိုသွားအလူတွေတယောက်တည်းအကတ်ချင်းလူကျင်တော်လဲကို့မှာသရာအားရှိပေမဲ့ငွေကြီးအမပြည့်စုံတော့အများတွေမှာရောပေါင်းနဲ့ပီတီနေတော့ရခဲ့ပါတယ်ခရားလားအကျိုးမနေပါဘူးတို့တော်ပြိတိုင်းပီတီအားတော့အားရရဲ့လားမလိဘူးသူတို့တွေယူနိုင်လိုက်တာတို့လဲသူချင်လိုက်တာဆိုတဲ့စိတ်တွေမဖြစ်ခဲ့ဘူးလားဖြစ်ခဲ့တယ်ဘုန်းကြီးတို့အခုအဲ့ဒီစိတ်နဲ့ပဲဒီနေ့ကုသိုလ်တဝက်လောဘတဝက်ဖြစ်လာ။ဘာဖြစ်လဲဒီ။တကယ်တနေ့ကမန္တလေးကိုတရက်လင်းရင်ပြီးပြီးတော့ကဲစီးကြည့်မယ်။မန္တလေးကိုသွားပြီးတော့တရားဟော။အဲ့မှာဟောတရားနေကောင်းအောင်တက်တော့ထွက်လိုက်တော့မယ်လို့တရားပြောတော့ဆရာတော်ပြန်ဆရာတော်ကဒီတရားကြီးကတပည့်တော်ဗျာနဲ့ရှင်မင်းအောင်ဆရာတော်ဗျာနဲ့လိုက်လာတာ။အဆင်းတော့ပဲမှလည်းဆရာတော်အခုနောက်ကကားနဲ့လိုက်လာတယ်နဲ့တပည့်တော်ကလင်းရင်နဲ့လာဘုရားမကျုပ်နဲ့ဆရာတော်နဲ့တော့ဘုံပြောအောင်ဘုံပြရတဲ့ဘုရားကြီးတိုက်မှာတန်ခါးကြီးကိုကထိန်လာခင်းတာဆရာတော်ဘုရားကိုလေ့လာလိုက်တော့မင်းဆရာတော်ဘုရားဘုရားကြီးတိုက်နေကဟုတ်တယ်ဆရာတော်ဘုရားဘုရားကြီးတိုက်ကိုညီခဲ့ဘူးလေဘုန်းကြီးတို့ကလည်းဘုရားကြီးတိုက်မှာကိုရင်လေးတွေရောက်ခဲ့တာဒါတော့ဘုန်းကြီးတို့ဆရာတော်ပညာရေးဝိပရိသပင်တော့ဆယ်သိန်းဆန္ဒသိန်းတော့ရှိပြီချင်းတယ်ဒါဥပိယောင်းတော်ကဘုန်းကြီးအဲ့ဘုရားကြီးတိုက်မှာအတူတူညီခဲ့တာအဲ့တော့လေဟာဘုရားကြီးတိုက်မှာတထေဆိုတာကပြိဿကြီးသံဃာတစ်ထောင်လုံးရှိတာဘယ်ခင်းနိုင်မို့မင်းမလဲမန္တလေးမှာကျွတ်တော့ငင်းနေရဘုရားကြီးတိုက်ကကထေ10နှစ်နေခဲ့တာသင်္ကန်းရဘူးလားဆိုပွဲသားတန်းကခင်းတဲ့ကထေပဲသင်္ကန်းရတယ်ကျန်တဲ့နှစ်တွေပြောရင်ရည်ပြတစ်နှစ်ကဖျောင်းနဲ့အနတန်ရတယ်တစ်နှစ်က9ကျက်ရတယ်တစ်နှစ်ကကောင်းဝင်တဲ့ခင်းရတယ်အဲ့ဒါမျိုးတွေများတယ်ဒီသံဃာတစ်ထောင်ပဋိသင်္ကန်းမပေါ်လို့ဖြစ်တယ်လို့ခင်းရတာများတယ်အဲ့တော့စိတ်နဲ့ဆုံးပြလိုက်တယ်ဟာငါလို့နောက်လာတယ်ဘုန်းကြီးဒီလာတယ်မန္တလေးကိုပြန်မယ်ဘဏ္ဍာကစတ်တော့တလားငါမန္တလေးရောက်လို့ဆရာတော်လေးကြီးရှောက်တော့နောက်ရက်ကတိမှာခင်းတယ်နောက်ရက်ကတိငါခင်းမယ်ဆိုတော့ပြိတဲ့ကျုံကဒကမာကြီးလို့ကတိဟိုကကုမ္ပဏီပိုင်ရှင်ရှိတာကျုံကကုမ္ပဏီမရှိဘူးကျုံကုမ္ပဏီကဘယ်မှာလဲသိတာသိလားဒီမှာဒီပဲလေကျမ်းပါရေးကောင်းလို့ကျင်ဒါဒီကကုမ္ပဏီပဲဟာကျုပ်ကုမ္ပဏီကဒါပဲရက်တော်ဘုရားကြီးရင်ကျုပ်က brush ဖြူထားတာဟုတ်လားရက်တော်ဘုရားဒီတက်ကသုံးပုံကုမ္ပဏီကိုကျုပ်ကစက်ထဲမှာအားပေါ်ပြီးတော့ဒါနဲ့ရှာပြီးတော့ဒီလိုလာမယ့်နေ့ကတင်ကင်းတယ်ကိုရင်သိမ့်တရားပေါ့ကွာတခါလဲဖုံးပြထားတာမလို့ဒီနေ့ဟိုမှာတော်ကြောင်းမှာကတင်နေပြီးတော့သင်္ကန်းနေသင်္ကန်းနေဟဲ့ဟဲ့
တပည့်တို့တရားရှင်သင်္ကန်းတွေကိုစနေတဲ့ကြအရေးတော်နဲ့သိကြပါလာမယ့်နေ့တနေ့ငါစုရင်ကတိသင်္ကန်းတစ်ထောင်ရအောင်ငါကိုယ်ရစုထမ်းမှပြန်မှာလို့ကဲပြိတဲ့ကုသိုလ်တော်ရတယ်တဏှာလေးမပါဘူးလားသောတော်ပိဋကကျင်းတတ်တယ်ဘလူပါသေးပေမဲ့ငါလာမယ့်နေ့ကတိထောင်ခင်းတယ်ဆိုတဲ့စိတ်ကအခုရရမှာမဟုတ်လားဟုတ်လားအဲ့တော့ပြောလိုက်တာကကတ္တပုံမျိုးကုသိုလ်ကောင်းမှုကိုပြုပြီးသွားတဲ့ပုဂ္ဂိုလ်ဆိုရင်ဘယ်လောက်များဝမ်းမြောက်ပါလဲဟုတ်တယ်မလားအာမောဓတရဓမ္မပေါင်းတော်လေးဆွမ်းအလွေမှာပေါင်းစုပြီးတော့ရတဲ့ကုသိုလ်တွေရှိခဲ့လိမ့်မယ်ဝမ်းမြောက်ခြင်းတော့ဖြစ်တယ်တဲ့ပရိသတ်အာရပါရတော့မဖြစ်နိုင်ဖြစ်ပါမလားဖြစ်ပါပါဘာမဖြစ်နိုင်ဘူးပရိသတ်ကြီးပြီးတော့ဆွမ်းအလွေမှာလည်းဒီတိုင်းနဲ့သင်္ကန်းအလွေမှာလည်းပရိသတ်ကြီးသံဃာရီအများကြီးတက်စီပြီးတော့လှူခြင်းနဲ့ကို့မှာတရားအားဘလောက်ကောင်းတော့ပစ္စည်းအားမရှိရင်လှူလို့ရပါမလားမရပါဘူးမရတော့သံဃာရီအများကြီးကြီးပြီးအူလီတော်ကြီးညှိုးလိုက်တာဘုမာတစုံနဲ့အများကြီးလှူခြင်းလိုက်တာဆိုတဲ့တရားစိတ်တွေအရင်ကြီးမဖြစ်ခဲ့ဘူးလားမရပါဘူးဒီတော့အလိုကြောင့်ဝမ်းမြောက်ရပေမဲ့အားရရင်လားမရပါဘူးအမရဘူးဒီတိုင်းနဲ့ပြည်တိုင်းကြီးကျောင်းအလိုကြီးမှာလည်းမိမိကိုယ်တိုင်ချွေးသေးသားလေးကိုတရားတစ်ထောင်တစ်ထောင်တစ်လေးချင်းလူလန်းတဲ့အခါခေါ်ရကြောင်းကြည့်တော်ရဲ့အခါကျတော့ကျောင်းတကားကျောင်းမအလုံးဝမ်းမြောက်ကြပါပါပဲသို့သောကိုယ်ဝမ်းမြောက်မှုကိုတော့အာရလိမ့်မယ်မထင်ပါအာတမနာအေးဒီကနေ့မတ်တီနိုင်တဲ့လူတွေကတော့ဘာပဲပြောပြောဟာတို့သိန်း300မတ်တီလိုက်လို့အာလုံးစုပေါင်းတဲ့ကျောင်းကြီးပြီးသွားပြီဟေးဆိုရင်ကို့တက်တော့နည်းနည်းမပူဘူးလားဓမ္မကြီးတော်သေးတယ်ပုံလားမပုံလားပုံပါလေအဲ့ဒီလိုနဲ့နောက်ထပ်ကုသိုလ်တွေမလိုချင်ဘူးလားလာခင်ကျွတ်လို့လည်းကစတမာလည်းမပါဟုတ်လားဟမ်အဲ့တော့ဒီလိုပြောချင်တာကကတ္တပေါ်ရောကုသိုလ်ကောင်းမှုကိုပြုကြည့်ခဲ့မယ်ဆိုရင်နဲ့ဒီဘဝနဲ့ဝမ်းမြောက်လို့ရတယ်ဘဝသံဃာတော်နဲ့ဝမ်းမြောက်လို့ရတယ်ဒါလေးကိုမှတ်ထားသို့တော့အဲ့ဒီနေရာမှာနောက်တစ်ချက်အရေးကြီးတာကိုပြောချင်တယ်ကတ္တမောညဥပယတမောတိပြီးတော့မှသောမောတတိသောပမောတတိဒိဋ္ဌဝါကမ္မဝိတုဒ္ဓိမတနောဒီပါဠိလေးလုံးသိအရေးကြီးတယ်ဒိဋ္ဌဝါကမ္မဝိတုဒ္ဓိမတနောပါဠိလိုပြောရင်ဒိဋ္ဌဝါကမ္မဝိတုဒ္ဓံအတနောဟောလာပြီသောကောကလောအဲ့ဒီလိုဒီဘဝနဲ့ဘဝသံဃာနှမျိုးလုံးအတွက်ဝမ်းမြောက်ခြင်းရတဲ့ပုဂ္ဂိုလ်သည်အတ္တနောမိမိရဲ့ဝိတုဒ္ဓံသာရှင်းစင်ကြဲတဲ့ကမ္မံကောင်းမှုကုသိုလ်ကံကိုဟောမိမိရဲ့ဖြူစင်သာရှင်းတဲ့ကောင်းမှုကုသိုလ်ကံကိုဒိဋ္ဌဝါတွေ့မြင်ရတဲ့အတွက်ကြောင့်ဝမ်းမြောက်ခွင့်ရတာ။ဘာကြောင့်ဝမ်းမြောက်ခွင့်ရလဲ။ကိုယ်ထူလိုက်တဲ့ကုသိုလ်ကောင်းမှုရဲ့ကံစွမ်းအားကောင်းမှုကံကိုဟာသန္တာရှင်စင်စင်ကြဲကြဲနဲ့သာသနာအတွက်ငါတို့ကြောင်းပြုလိုက်ရပြီဆိုတော့ဖြူစင်တဲ့ကောင်းမှုကံတာမရရင်မတွေးဆိုင်ရင်ဝမ်းမြောက်လို့ရပါမလားမရပါဘူးဗျာမရဘူးဒါကြောင့်အားလုံးဒီကနေ့ကြောင်းကံကြောင်းမလေးကတိခင်းမဲ့ကတိကံကတိမလေးအားလုံးပေါ်ပြောလို့လားလားကုသိုလ်ကောင်းမှုပြုတိုင်းပြုတိုင်းမှာဝမ်းမြောက်ခြင်းနဲ့ဆိုရင်မိမိရဲ့ကုသိုလ်ကောင်းမှုသည်ဝိတုဒ္ဓံသန့်ရှင်းစင်ကြဲတဲ့ကောင်းမှုကုသိုလ်ကံဖြစ်ဖို့လိုတယ်။အဖြစ်မလို့လဲ။ပရိသတ်ရဲ့သာသနာရဲ့အပေါ်မှာတကယ်ကြီးညိုလေးစားတဲ့ကုသိုလ်စိတ်တွေဖြစ်ပါစေ။သန္တရာရဲ့အပေါ်မှာတကယ်ယုံကြည်မြတ်လို့တဲ့ကုသိုလ်စိတ်တွေဖြစ်ပါစေတဲ့။ကောင်းမှုတစ်ခုပြုပြီးသွားရင်အဲ့ဒီကောင်းမှုအပေါ်မှာတကယ်ဝမ်းမြောက်ခြင်းရတယ်ဆိုရင်တော့ဒိဋ္ဌဝါကမ္မဝိတုဒ္ဓိမတနောမိမိပြုလိုက်တဲ့သောမင်္ဂလကြောင့်ဒီပစ္စည်းလေးပါအလူရဲ့အပေါ်မှာဖြူစင်သန့်ရှင်းတဲ့အပွက်လေးကိုတွေးတိုင်းတွေးတိုင်းမှာမြင်အောင်တွေးတိုင်းတွေးတိုင်းမှာပေါ်အောင်ရဖို့လိုပါလေမလိုလားကျောင်းကြီးလည်းပြီးသွားပြီတဲ့ပြိဿရေသို့တော့ကျောင်းကြီးပြီးသွားတဲ့အချိန်ကျောင်းတော်ကကျောင်းအမနဲ့ဘုန်းကြီးရဲ့ရံဖြည့်ရတဲ့နေရာတွေအများကြီးပဲတကယ်တော့ဘုန်းကြီးတို့သာသနာထဲမှာနေတာကျန်တဲ့လူပြောတယ်မိသမရင်လွင်ပြည့်တယ်အများကြီးပဲအာတက်တဲ့သရာကောင်းတဲ့အချိန်လုံးကလူအုံးမှာလူအုံးမှာနဲ့ဆောက်ခဲ့တဲ့ကျောင်းတော်ကကျောင်းအမအာကျလို့သရာပြက်တဲ့အချိန်ရောက်ရင်ဘုန်းကြီးကိုဟိုပြောဒီပြောနေပဲကျောင်းမလာတော့က
တော်တော်တန်တန်နဲ့ကြံနေတာလည်းအများကြီးကျောင်းတရားတော်ပြည်နေတယ်မိမိရဲ့လူတန်းလိုက်တဲ့အကြောင်းကြီးကိုပေါ်လာလို့မြင်ရတဲ့အချိန်မှာကိုယ်ကံကမဖြူစင်ရင်ဝမ်းမြောက်ပါလားမြောက်ပါဘူးအဲ့ဒါပဲဒီကနေ့ကျောင်းကြီးကတော့ပြီးသွားပြီအလုံးဝမ်းမြောက်ကြနေပြီသို့တော့တရားနာမယ်ဘယ်လိုသိတာလဲဝမ်းမြောက်ခြင်းဒီသဘာဝပြိလိုက်ပြီးပြီတတဗမဲ့ချင်းရို့ဆိုပြီးဘုန်းကြီးရဲ့ကြောင်းဒီတိုင်းမထားနိုင်နဲ့ဟုတ်လားထားခဲ့လို့ရပါမလားမရပါဘူးဘော်ဒီကြောင်းကြီးကတော့မြည်ကြီးတဲ့ကလေးဗိမာန်ကြီးလို့တခွားပါနဲ့ပေါက်လာလိုက်တာခန္ဓာညာညာပါပဲအေးကြောင်းကြီးပေါ်မှာလဲတန်ခါတော့ရှင်ပြန်ကြီးတရင်လုံးကိုလူတန်းတာဆိုပြီးကောင်းကောင်းမွန်မွန်ပါပဲဆရာနဲ့တခါတခါနဲ့ဆရာကြီးညွတ်သွားနေတော့သာသနာကြီးကဖြည့်တတ်ဖြည့်တတ်ဝမ်းမြောက်ဆရာကြီးတွေ့နေပြီဤဆရာနဲ့တကားတကားနဲ့ဆရာအချိန်ဒီမကောင်းလို့ क्वे ရပြီဆိုရင်တော့ဝမ်းမြောက်ခြင်းဖြစ်နိုင်မဖြစ်နိုင်ဖြစ်နိုင်ပါဘူးခင်ဗျာအဲ့ဒီအခါကျတော့မြန်မာသကပုံရှိတယ်ရွှေကြောင်းကြောင်းကြောင်းဟမ်ဝါဟောဟောမဖြစ်သေးနဲ့ဟုတ်လားအဲကြောင့်အခုပြီးသွားတဲ့ကြောင်းကြီးဆောင်းလိုက်တဲ့ကောင်းမှုကုသိုလ်ကံကိုလည်းတွေးပြီးတော့ဘုံငါတို့ကြီးမကြီးအလိုချင်နေတဲ့ပေါင်းပြီးတော့စွန့်နိုင်တဲ့ကုသိုလ်တွေစုလိုက်တာကြောင်းကြီးတဆောင်ဖြစ်သွားပြီဆိုတာနဲ့ကြည်တိုင်းကြွေတိုင်းမြင်တိုင်းဝမ်းမြောက်နိုင်ကြပါစေ။အဲဒီဝမ်းမြောက်ခြင်းကိုဆက်လိုက်တဲ့အခါကျတော့ဒီကြောင်းပေါ်မှာယေဘုယျဘုရားရဲ့သာသနာတော်ခြင်းမြတ်ကြီးသွားစဉ်ကကြောင်းဒီပစ္စည်းလေးပါးကိုပြည့်ပြည့်စုံစုံနဲ့ပညာတိသာသနာကိုထမ်းရွက်ပြောမူနေကြတဲ့ပฏิပတိသာသနာကိုကျင့်သုံးတော်မူနေကြသည်လို့စိတ်ထဲမှာအာယုံပြုပြီးတော့ဆရာနဲ့တကားကြီးရောသောပရိယတိသာသနာပฏิပတိသာသနာသန္တန်တို့ဆံရွက်ကြမည်ဆိုရင်တော့ဝမ်းမြောက်ခြင်းတွေဆုံးနိုင်မဆုံးနိုင်မဆုံးနိုင်ဘူးပရိသတ်ကြီးဝမ်းမြောက်ပြီးရင်ဝမ်းမြောက်မှာဟုတ်လားဒါကြောင့်ကတ္တပုံညာကုသိုလ်ကောင်းမှုကိုပြုကြည့်သွားတဲ့ပုဂ္ဂိုလ်သည်နဘာလီရေဆက်လိုက်အတ္တရောမိမိရဲ့ဝိတ္တဒါနာရှင်းစင်ရေကံမှကောင်းမှုကုသိုလ်ကံကိုထိတ်တော်ဝါတွေးနိုင်တိုင်းမှတွေးနိုင်တဲ့အကျိုးကြောင့်ကြည့်လိုက်တိုင်းမှမြင်နိုင်တဲ့အတွက်ကြောင့်မောတ္တိဝမ်းမြောက်ဝမ်းသာဖြစ်ရပါပြီပမောတ္တိအထုတူအပြားများတကယ်ကိုပဲဝမ်းမြောက်ဝမ်းသာဖြစ်ရပါပြီဝမ်းမြောက်ကြမယ်ဆိုတာဘုန်းကြီးတို့ညုံပါလေဝမ်းမြောက်နိုင်မလားအေးဝမ်းမြောက်ကြမယ်ဆိုတာလဲယုံနေဝမ်းမြောက်မယ်ဆိုတာလဲကိုရင်းစားပြီးတော့သိတယ်ဆိုတော့ဒီဝမ်းမြောက်ခြင်းလေးနဲ့ကျင့်နဲ့သွားမှစိုးလို့ဟုတ်လားဗလိကကြောင်းဆောက်ပြီးအနာတပိတတိကြီးတို့ပြိတိုက်မြတ်စွာဘုရားကိုဇေတောအကြောင်းကြီးဆောက်ပြီးတော့ခြေသက်ကြကဲအရှင်မြာကြိုက်တယ်လို့သာသတင်းသုံးတော့ဘုရားဆိုပြီးတော့ထားခဲ့တာဟုတ်ရဲ့လားမနက်ခင်းမှာရာဟုသွန်လေးကိုလက်ထဲမှာခိုင်ပြီးတော့မြတ်စွာဘုရားရဲ့သံဃာတော်မြတ်ကြီးကိုရာဟုသွန်လေးကတ်တယ်။နေမိလေခင်ရောက်တဲ့အခါကျတော့ပြိတ္တနေသွန်လေးကတ်တယ်။ညနေချင်းရောက်တဲ့အခါကျတော့အချောယမကံလေးနဲ့ကတ်တယ်။အနည်းဆုံးအနာတဝိတတိကျောင်းကိုတစ်နေ့သုံးခေါက်လောက်တော့ရောက်တယ်။ဟုတ်လား။ကျုပ်တို့ကျောင်းတွေကကျောင်းမိုင်းနဲ့မတူဘူးလားဗျာ။ကျုပ်ကြီးကပါပါလို့ကျောင်းတနေ့၃ရက်ရောက်နေမှာ။ဟော။အရှင်ဘုရားတို့ကအားနေတော့ညော်မှာပေါ့ဘုရား။တပည့်တော်တို့ကစားစရာမရှိလို့ရှာရသေးတယ်ဘုရား။တနေ့၃ရက်တော့မလာနိုင်ဘူး။အဲ့လိုမပြောချင်ဘူးလား။ဒီလည်းပြောချင်နေတာကြောက်ကပြောပြီးလား။ဒါဆိုရင်နာသမိတ်တတိယကိုအားကြပြီးတော့တနေ့၃ရက်မလာနိုင်တဲ့ဒုဒကာဓမ္မကြီးဘာပဲပြောပြောမိုးကြိုကြီးပြရပါစေတလ၃ခေါက်တော့ရောက်မယ်ထင်တယ်။ဘယ်နဲ့မိုးကြိုနဲ့လည်းပြောလိုက်ရမလားတော့။အော်တလ၃ခေါက်လည်းလာရင်လာကြလာခြင်းလည်းလာရင်များတော့လည်းအရှင်မယားရဲ့မိကလည်းအခုမှသာပြီးတော့မှန်တာဖရာတော့ချင်းကောင်းနေပြီ။မိဂရမလာပြီဆိုတော့တပည့်တော်တို့အခုတော့စူစားပါမယ်အရင်လုံးကတော့မလာနိုင်ဘူးခင်ဗျာဒီဒီသားစရာမိစရာကြောင့်မအားဘူးပေါ့မပြောချင်ဘူးလားဒါဆိုရင်နှစ်လ၃ဆောင်းတော့ရောင်းမယ်တင်တယ်
မလေးအောင်ဟောတယ်မရဘူး။သုံးလသုံးတော့ဆိုရင်ဒီစကောင်ချခြင်းတော့ချမဝင်နဲ့နော်။အဲ့ဒါပြိဿရေပြောနေတာအဲ့ဒါပဲ။အခုကြောင်းကြီးလူလိုက်တဲ့ကုသိုလ်ဝမ်းမြောက်မှုအလွန်ကောင်းတယ်။ဘုန်းကြီးတို့ကဘုန်းကြီးတော့ဘုန်းကြီးတစ်ပါးရဲ့နေရာမှာခံစားချက်ကထူးပြီးတော့ကိုရင်းစာပြီးမေးနေကြမလို့။ဟုတ်လား။အခုဘုန်းကြီးတို့ရဲ့တော်ကြောင်းမှာကြောင်းနေဆောင်နေတာ။တချို့ကလည်းနေဘုန်းဝင်များလိုက်တာ။ကျောင်းတဲ့ဆောင်ကသိန်း300,020လောက်ကျတယ်။ညမှာဘုကောစဆောင်နေတာအပြင်ဘက်ကလည်းကြောင်ပြားကအတွင်းထဲမှာလည်းအေကောပန္နာအကောကြောင်ပြားကခင်းကလေးကကြောကြာလို့ခင်းဒီကျောင်းကအိမ်သားလည်းအကောလို့စီအကောလို့အကောင်းနေပြီလို့ထင်တာ။ဘယ်ရမလဲသူတို့ကသဒ္ဓါပေါက်တယ်ဒီကျင်းတော့ပေါက်တယ်ပြည့်ဖြစ်ထားခဲ့တာ။ကိုယ်ကတည်းကလုံးနေရာမှာဖြစ်တဲ့တော့မင်းသိအတော့တခါလေအကောင်းကြီးလုထားတယ်အဲ့တော့နောက်နေ့20ဒီကြောင့်ပြင်းပြကုန်မလို့ကိုလည်းနောက်နေ့20သိပ်ပေါ့ဟုတ်လားအဲ့တော့ပြောလို့တာကပြိဿနေကျောင်းကြီးတွေထောက်တာတော့သာဓုခေါ်ဖို့အလွန်ကောင်းဝမ်းမြောက်ဖို့ကောင်းတယ်သို့တော့လေအဲ့ဒီကျောင်းကြီးဟာသာသနာကတန်လာပြီးကျောင်းလည်းကကျောင်းမှာပုံမှာတကယ်အားကိုးရတဲ့အလူမျိုးဖြစ်ဖို့လိုတယ်ဟုတ်လားပြီးရင်ဆက်ကြည့်ဒီကနေ့ကျောင်းအလူကပြိဿနေဌာနရယ်သီလရယ်ဘာဝနာရယ်ဆိုတဲ့ပရိယတိသာသနာကပေးတဲ့အရေးကြီးတဲ့စကားသုံးချက်ထဲမှာဘယ်ထဲမှာပါလဲ။ဘာကုသိုလ်ထဲပါလဲ။ဒါနကုသိုလ်ပဲရှိသေးတယ်ဘယ်တိုင်းဒါနကုသိုလ်ကိုကျောင်းတကားကျောင်းပါရင်ကခြေရင်ဝန်ပြည့်ပြသားသားနဲ့ကျောင်းအလိုရှင်ဖြစ်အောင်လှူတယ်။အဲ့ဒီကျောင်းပေါ်မှာနေနေတဲ့သာသနာတော်အရှင်မြတ်တွေကလည်းဒီတိုင်းအေးလိုက်စားလိုက်နေတာမဟုတ်ဘူးတဲ့ပရိယတိသာပေနေသင်တဲ့ကိုယ်တော်သင်တယ်ဒိဋ္ဌဆိုရင်ပฏิပတ်တရားတွေအားထုတ်တယ်ဆိုတော့သူရသူ့အလုံးနဲ့သူမရှိဘူးလားရှိပါရဲ့ဗျာသူ့အလုံးနဲ့သူရှိတော်ပြည့်တဲ့ပရိယတိစာပေနေသင်ရင်းနဲ့ပဲပฏิပတ်တိနေပဲတရားဓမ္မရှုတဲ့မှတ်တဲ့ပဲကုသွားတာပဲဒီတိုင်းပဲကျောင်းတရားကျောင်းပါရင်လည်းပရိယတိစာသင်ပြီးလိုက်တဲ့ဒုသင်္ဂါလေးကြီးကြီးလာရင်ဒီသင်္ဂါလေးကြီးဟောမဲ့ပฏิပတ်တိအကျင့်တွေကိုနာကြားရင်းနဲ့လက်တွေ့ကျင့်သုံးဖို့ဘာဝနာဆိုတာမလိုလားလို့လားရှိပါရဲ့ဗျာလူရင်းဟုတ်လားဒါနာကောင်းမှုလေးကိုတွေးတဲ့ကံမဝမ်းမြောက်ဝမ်းသာဖြစ်ခွင့်ရသလိုဒိဋ္ဌိဝမ်းမြောက်ခြင်းဖြင့်ဆက်ဖို့ရအတွက်ကိုယ်သီလလေးကိုပြန်စစ်ကြည့်လိုက်တဲ့အခါသီလကိုရောဝမ်းမြောက်နိုင်ပြီလားဘေးဘုံမကောင်းဘူးလားကဲအကျင့်သီလလေးဖြူစင်နေဒါနာအားလည်းကောင်းတယ်ဆိုရင်အင်အားနှစ်ခုရမှာတော့လားအင်အားနှစ်ခုပြည့်စုံရင်ဝမ်းမြောက်ခြင်းတိုးလာမလားကြော့သွားမလားဆက်နေမလားပြတ်သွားမလားဆက်နေပါဘူးဆက်နေနေဒါဆိုင်ဒါနာကောင်းမှုတွေပြုရမ်းတဲ့သီလကောင်းမှုတွေတစ်ဆင့်မြင်ပြီးတော့ကျင့်သုံးဖို့ဆိုရင်အဲ့ဒီသီလကုသိုလ်တွေကိုကျင့်သုံးဖို့ရန်အတွက်ထိုးရှိမှတန်ခါတဲ့ပိဿယမရှိလို့ဖြစ်ပါမလားဖြစ်ပါပါဘုရားဒါဆိုရင်ဒီတန်ခါတွေသီလကုသိုလ်တွေဘာဝနာကုသိုလ်တွေခြားပြနိုင်မှုပြီးနိုင်မှုပို့နိုင်မှုဆိုရင်ပါဏာမချမ်းချမ်းသာသာနဲ့ဆက်လက်နေထိုင်ခွင့်ရဖို့မလိုဘူးလားဆရာပါဘုရားဆရာလိုမပြည့်စုံနေတဲ့ကျောင်းအကောင်ကြီးဘုရားနေရတဲ့အခါကျွတ်တို့ကိုပြောခံရခဲ့ဘူးပါလေတဲ့မင်းတို့ကတထေသာငသင်းရဲ့လို့အခေါ်ခံရဘူးပါလေခေါင်းကြီးတို့ကဘာရေးမှကျောင်းတက်တာတက္ကသိုလ်ကဘေးဘုရားသင်ဆိုအဲ့တက္ကသိုလ်ကဘွဲရတာတက္ကသိုလ်ကဘွဲရတော့ပြည့်စုံကဘာရေးကကျောင်းကြီးတွေကသုံးတက်ဆောင်ကြီးတွေအကြီးကြီးတွေမြင်မှုတယ်မလားတောင်းတော်ဆိုပြိဿယကျောင်းကြီးရဲ့ဝင်တော်ဘုရားဘုန်းကြီးအချင်းချင်းတော်ရှုလို့ရှင်းတယ်ကိုတော်တက္ကသိုလ်မတက်ခင်ရှုလို့ရှင်းတယ်ပဲတက္ကသိုလ်ကျောင်းသားဖြစ်တော့အဆင်ပြေတာအဲ့တော့ပြိဿယတက္ကသိုလ်ငွေချင်းတွေကလာတဲ့အခါကျတော့ကဲငွေချင်းဆုံးအောင်ပါဆုံးဖုံးပေးအောင်ဆုံးသွားစားတဲ့အခါကျတော့အာယုံလုံးဖုံးပေးတော့ပြိဿဒီတန်ခါ450ခက်ခဲတယ်တော့ပြောတာမဟုတ်ဘူးတော်တော်ကောင်းတဲ့မြမကြီးရဲ့အထက်တန်းစားမဟာပေရုပ်ကတခွဟုတ်လားခဏနေနေပြောရမှာမြမကြီးကအထက်တန်းစားလာတဲ့မဟာပေရုပ်ကတခွမပြီးရောကေပြီးမှုကျွတ်တို့ကျတဲ့တခွတမန်လုံးအာယုံသွန်းအတွက်ယက်တိဝေယံအတွက်နေတိုင်းအဲ့ဒီပေရုပ်နဲ့မပြီးရောကျွတ်တို့ကျတဲ့ဒီလိုကြီးကြီးပြင်းပြင်းနဲ့ပုံမိခင်ရတယ်အပြင်မှာကျောင်းမှာနေတဲ့တကယ်ချင်းများကျွတ်တို့ကနေတော့ပြောတယ်မင်းတို့ကဘာကျောင်းကြီးကြီးတော့တထေးသားကြီးတော့ဘာမင်းတို့ကတထေးသားဆင်းရဲသားကြီးပါဘာ
အဖေကတော့တထေးသားမင်းတို့ကရှင်းသားနေပါလေဒီတိုင်းကြီးပဲစားတာလေငယ်ချင်းတို့အဲ့မင်းတရက်လာလို့တွေ့တာပါနှစ်ရက်လာတော့တစ်နှစ်လုံးနေလေဒီတိုင်းပါပဲဟုတ်လားပြောကြတော့ပြေးတယ်ကြောင်းကောင်းကောင်းတော့ရနေပြီဒီသံဃာတော်ရှင်မြတ်တွေလည်းဒီဝမ်းကိုပဲအမိပြုဒီခန္ဓာကိုခွန်အားနဲ့ဆွမ်းအားနဲ့ပဲပရိယတိပရိပတိအားထုတ်ရတယ်ဆိုတော့ဆွမ်းကောင်းကောင်းရောမလိုဘူးလားသာပြိတ္တေသံသောကောင်းဆိုရင်သင်္ဟန်သောကောင်းလျောပါမပေးလို့ရပါမလားဒါကြောင့်ဓမ္မကြီးတို့သိခိုင်းကြောင်းကြီးတော့ပြီးပြီဆိုပြီးတော့ညလက်ပြမသွားနဲ့ဘာမြောက်ချင်းတွေဆက်ဖို့ဆိုရင်သင်္ဟန်လည်းမရှားသေးနဲ့ဆွမ်းရဆွမ်းလည်းမရှားသေးနဲ့ဖြေးလည်းပဲထောက်ပံ့ပြီတဲ့အဲ့ဒါဆိုရင်ခမည်းတည်တဲ့ဝိဒါခာနဲ့ညီမတော်ပြီးတော့အနာတပိနဲ့မောင်နှမဖြစ်နေပြီအဲ့ဒီလိုမှမဟုတ်ဘူးဆိုရင်တော့ကျောင်းတက္ကမတော့ကျောင်းတက္ကမပဲသို့တော်ပြိဿကြီးဝိဒ္ဓခာနဲ့ဖြစ်တဲ့ဘုပ္ပတိပဲခြံလာတဲ့ကျောင်းတက္ကမဖြစ်သွားမယ်ဟုတ်လားပြောပြောချင်တာအဲ့ဒါပါပဲဝမ်းမြောက်ခြင်းကိုဆက်ဖို့ဆိုရင်ဒါနရဲ့မြင့်တဲ့သီလလေးနဲ့ကျိုးစားပါဒါပဲသီလနဲ့မြင့်တဲ့ဘာဝနာတရားဘဝတစ်ခုရတဲ့အချိန်မှာအနည်းတစ်ခုအနည်းနဲ့မရှာလို့ရပါဘူးမရပါဘူးခဲ့ဘာဝနာတရားကြတော့သံဃာမပြဘဲနဲ့ရပါမလားပြောတော့ပြောတာပါတချို့အမလီဘုန်းကြီးတွေဒီအာမတုံနဲ့လူတွေဒီမှာသွားပြီးတရားမှတ်နေရင်လည်းရပါတယ်မရဘူးလားရပါတယ်ဘုန်းကြီးတို့ကတရားပြောမကောင်းပါဘူးပြောလည်းမပြောချင်ပါဘူးနိုင်တယ်လို့ဖြစ်သွားတယ်ပြိတိုင်းလေဘုန်းကြီးအချင်းချင်းတော့မင်းဲကိုကြီးညိုအောင်တွင်းနေရတယ်လူနဲ့လူအချင်းချင်းကြီးညိုဖို့သလားဆိုပတ်ဖို့လွယ်ပါမလားလွယ်အောင်တော့ခိုင်မမလားအေးဒါကြောင့်ပြိတိုင်းဟောဒီကြောင့်ပေါ်မှာသရေသုံးတော်မူကြတဲ့သံဃာလေးတွေကိုရင်လေးကသဆရာတော်တန်အောင်ပရိယတိဘေဘင်မှာလည်းအောင်ပန်းနေဆွမ်းနမ်းနေအောင်ဆွမ်းနေအောင်ကြောင့်ဒီပစ္စည်းလေးပါနဲ့ထောက်ပံ့ပေးဖို့လိုပါတယ်ပฏิပတ်တိနေဘင်မှာလည်းဝိပဿနာတရားတွေကိုယ်တိုင်အားထုတ်ပြီးတဲ့အချိန်ရလာတဲ့ပရိယတိပฏิပတ်တိအတိဉာဏ်ဉာဏ်ရင်းနဲ့အတိဉာဏ်ဉာဏ်တွေပေါင်းပြီးတော့မိမိတို့အပေါ်မှာဝိပဿနာတရားတွေဟောပြတာကိုလည်းကြားနိုင်ဖို့လိုပါတယ်မလိုဘူးလားမှန်ပါပါကိုယ်များကြောင်းကြောင်းရှင်ဒီတကယ်ယူတတ်ရင်ကုသိုလ်တွေကြည့်မယ်ဟုတ်လားဒီကြောင်းကဒီကိုယ်ရင်လေးတွေပဲတစ်ပြေးတစ်ပြေးဥစဉ်ဖြစ်ပညာတလေးတွေဖြစ်အဲဒီကနေမှပฏิပတ်ဒီဟာတရားတွေအာထုတ်တရားတွေဟောနေဒီလိုပဲလားဘယ်ကဲဘုန်းကြီးတို့ကပြိတ္တရေဘိုးဘွားကြားတာဟောရတာမှန်ပါပါမဟုတ်ဘူးပြိတ္တရေဘုရားကပြောတယ်ဘုန်းကြီးတို့ရေမာမင်းညို့ဗျာိုက်တိုင်းမှာကိုဥပ္ပယောင်းသားနဲ့အတူတူနေခဲ့ကြတာအတူနေခဲ့ကြတော့အဲ့ဒီအချိန်တော့ဘုန်းကြီးတို့ရဲ့အလက်ခံမျက်ရှိနေပထမလက်ခံမျက်ရှိနေတယ်ပထမလက်ခံပထမကြည်သားနေမှာနေလာခဲ့တာအခုပြိတိုင်းရင်မန္တလေးမြို့ကိုကိုစားပြုပြီးတော့စကားပြောရင်ဆရာတော်ကြီးတွေကဆရာတော်ကြီးတွေဆိုကျွတ်တော့အချင်းချင်းပြောတယ်ဟာဒီကောင်ကြီးကသူ့အချင်းချင်းတိုက်ထွက်ကွာမပြောဘူးလားကဲပြိတိုင်းအဲ့ဒီအတိုက်ထွက်ဆိုတော့ဒီကောင်လေးဒီကိုရင်လေးရနေအခုမတိမဝေးဆရာတော်ဖြစ်မလာဘူးလားဖြစ်ပါဘူးအဲ့ဒီဒီကောင်လေးဆိုတဲ့ကိုတော်လေးဒီအဲ့ဒီအချိန်တော့တရားခံမှုသလားတရားဟောမှုသလားဟောပါဒီကနေ့ဟောလို့လို့ကိုနာမည်နေဟုတ်တယ်မလားပြိတိုင်းကျောင်းလာပရိယတိနေမေကနေပဲပฏิပတိနေမေကုသွားတာပဲရှိတယ်အကုန်လုံးကဝိင္ကလေးတော့တရားပြတ်တတ်တယ်ဘယ်ပုဂ္ဂိုလ်မှမပါဘူးခရစ်ကျောင်းပေါ်မှာနေတဲ့သတင်းသုံးတဲ့ကိုတော်တွေကစာရီသင်စာရီတက်တော့တရားတွေမှတ်တရားတွေမှတ်လို့ပြီးတဲ့အခါဒကာဒကမတွေကိုဒီလိုရှုဒီလိုမှတ်ဒီလိုမှတ်တာကဉာဏ်စသည်ဖြင့်ခွဲခြားဟောပြလိုက်တဲ့အခါကျတော့ကိုကျောင်းကသံဃာပဲကိုမွေးထားရင်ပြိတ္တရင်ဒီစီမကိုရင်ရအားရတယ်မအားရတယ်စောင့်တယ်အလိုသလားအခုကြတော့ပြိတ္တရင်ကိုမှမွေးတာလည်းမရှိတော့သူများဘုန်းကြီးဒီမျက်နှာမငယ်ဘူးလားငယ်လားမငယ်လားအကျိုးပြောရင်ဘုန်းကြီးတွေကလည်းပေးဖို့များတယ်ရောတရားဟောတဲ့တစ်ခါပေးဖို့များ။အော်သူတို့ကလည်းပေးများတယ်ဒါချစ်တို့ပြောတာချစ်တို့ကလည်းခင်ဗျားတို့လည်းချစ်တော်မျိုးတော်တော်များတယ်။ဘုန်းပါပြောတယ်နိုင်တာဟုတ်လား။ဘိန်းကစဉ်းစားကြည့်သူတို့ကလိုချင်တာပဲသိတာ။ဘုန်းကြီးတို့ကအခုတရားဝဲပေးနိုင်တာ၄လ။ကျောင်းမှာစောင့်သွားတင်တာ၈လ။၈လတော့လာတင်တာဘယ်လိုလုပ်ဒီလိုတွေအကုန်ပေးမလဲ။အဲ့တော့ပေးလိုက်တာကအကုန်ပြီ။ကုန်လိုက်တဲ့အခါမှာဘယ်တော့ပုံလဲ။မတ်လမှာတရက်ပဲကြတယ်ဧပြီမှာနှစ်ရက်ပဲကြတယ်ဧပြီလာဒီကုံသွားပြီကုံသွားတဲ့အခါကျတော့လာတဲ့အခါကပြောတယ်ဟိုဘုန်းကြီးတို့တရားပွင့်ရရက်ဒီကုံသွားလို့ပါသို့တော်ပြည်တဲ့ဘလောက်ဒီမေတ္တာထားပြီးလဲ
အကယ်၍များလို့ပြက်တဲ့လူရှင်ပြီးလို့ရအောင်ရှောင်းပါလေးရေးထားခဲ့လို့အဲ့မှာဆက်တွေ့ရမယ့်ဘုန်းနံပါတ်ရေးထားခဲ့ခင်ဗျားတို့လူချင်းတွေရေးထားခဲ့ရေးထားခဲ့လို့ချင်းကျုပ်ကပြက်တဲ့လူချင်းအဲ့ဒီရှောင်းပါလေးပြန်ကြည့်ပြီးတော့ဩဒီလူကဒီရက်တင်တာဒီရက်ပြက်သွားတယ်သူခေါ်ပေးမယ်ဆိုအဲ့ဒီလိုပေးပါလေအဲ့ဒါမပြောနိုင်မှန်းဒီမှာကိုရင်အားကြီးကျယ်သွားပြီနဲ့သူတရားဘက်တော့ဆော့မတယ်မှပြီးတာ။ဟောပြောရင်တော့ကျမ်းပန်ပြောတာဟုတ်လား။ပြောတာကငါပဲပြောပြောကို့မှာအပိုင်မွေးလာတဲ့သားမရှိတော့သူများသားကြီးမှဒုမတောက်ရအောင်လား။အဲ့တော့ဒကမကြီးတို့ရင်ဆိုင်မိစင်းမကိုရင်ဘိုးကတော့ဒီကတော့ဒီစဉ်းစားမယ်အခုတည်းကမွေးထားမရဘူးလား။မွေးထားဟုတ်လား။ငါတို့ကြောင်းမှာတည်သွန်သွားတဲ့ကိုရင်လေးတွေတစ်ချိန်တစ်ချိန်နဲ့ဦးစင်းခြင်းပရိယတိတော်သွားလိမ့်မယ်။ပရိယာတိရေပြည့်ဆိုရင်ပฏิပတ်တိတရားတွေပြုသာအထုံးနေရင်သူတို့ကိုယ်တိုင်းသိထားတဲ့ပရိယာတိပฏิပတ်တိအကျင့်အသေးအနေနဲ့ငါတို့ကိုပြန်ပြီးတော့တရားဟောရင်ဘေကိုယ်တော်မှမျိုးစရာမလိုတဲ့ဟောဤကြောင့်သုံးတဲ့ပုံမှာတော့ထက်ဖို့တကားတော်ငါတို့နေတိုင်းနာလို့ရမယ်မရဘူးလားဒါကြောင့်ဝမ်းမြောက်ခြင်းနဲ့ဆက်ပါစေဆိုတာအခုကြောင်းလူရလို့ဝမ်းမြောက်တဲ့အလူတဲ့နေခရီးကျောင်းပေါ်မှာကိုယ်ကိုယ်တိုင်ထောက်ပံ့နိုင်လို့ပစ္စည်းလေးပါအလူခံဝင်ရဒီပစ္စည်းလေးပါကိုအလူခံဝင်ရလာတဲ့သံဃာတစ်ပါးများဓမ္မစရိယတိပိတကထောက်တာဆိုတဲ့ဝင်တပွဲအများရရင်တက္ကမကြီးဝမ်းမြောက်ခြင်းကဒီချက်လက်မှတ်ထောက်လို့ရတယ်ဟုတ်လားအဲဒီကနေနောက်ဆက်ဆင်းကြဩမလီဓမ္မပတိကလည်းမာလီပစ္စည်းမှာဘုံမျိုးတော်တော်ချောချောမျိုးများရရင်တက္ကမကြီးဒီချက်ဝမ်းမြောက်မှာဒါကတော့အဲ့ဒါမပေါ်ဟုတ်ကဲ့ခြေပြီးထွက်တာအဲ့တော့ပြောချင်တာကလေးတွေဒီတဲ့ဝမ်းမြောက်တဲ့ဝမ်းမြောက်မှုတွေဆက်ချင်ရင်ပฏิပတ်တိသံဃာအဖြစ်ရောမျောမှန်းထားဖို့မလိုဘူးလားဟုတ်ပါဘူးဒါကြောင့်မိမိရဲ့ကောင်းမှုကံလေးကိုတွေးလိုက်တိုင်းမှာအဲ့ဒီကံလေးကိုမြင်လိုက်တိုင်းမှာဝမ်းမြောက်ခွင့်ရတဲ့အတွက်ကြောင့်အဲ့ဒီပုဂ္ဂိုလ်ဒီဘဝလေးဝမ်းမြောက်ခွင့်ရသလိုဘဝသံဃာမှာလည်းဝမ်းမြောက်ခွင့်နေရပါလေဒီအကိုလည်းပဲကျောင်းကြီးကိုလူတားလိုက်လို့ဝမ်းမြောက်ဖြင့်ရလိုက်တယ်လို့ဟောဒီကျောင်းပေါ်မှာတရေသွုံတော်မူကြတဲ့သံဃာတော်ရှင်မြတ်တွေသွားတဲ့ကျောင်းပင်ပြည့်စည်နေပါနဲ့ပြည့်စုံအောင်ထောက်ပံ့ပေးလိုက်တဲ့အတွက်ကြောင့်ပရိယတိနေတယ်မအောင်မန်းလေရရင်ဒီတက်ပို့ပြီးတော့ဝမ်းမြောက်ရပါလိမ့်မယ်ပฏิပတ်တိနေတယ်မအဖြစ်မြင်တဲ့တရားတွေဟောတဲ့ပြတဲ့ရင်ဆရာရောတကားဝါဒီဘဝတော်ဘဝပို့ပြီးတော့ဝမ်းမြောက်ခြင်းတွေဆက်ပါလိမ့်မယ်။မဆက်နိုင်ဘူးလား။ဘယ်အရာဘလောက်ကောင်းကောင်းဘယ်ကုမ္ပဏီဘလောက်ချမ်းသာချမ်းသာဘယ်ဘုန်းကြီးဘလောက်တော်တော်ဘယ်ကျောင်းဘလောက်ကောင်းကောင်းအရာအလုံးကြီးသင်္ခါရဖြစ်တဲ့အတွက်တနည်းပါဖြစ်မယ်။လူဆိုရင်ဒီပါပဲအဆောက်အဦဆိုရင်ပြတ်ပါပဲ။ပြိတ္တယတရားဆရာလည်းကတည်ခြင်းပြက်ခြင်းတဲကလည်းမတည်ခြင်းမပြက်ခြင်းတရားကိုရှာရမှာဟုတ်တယ်မလားတည်မဲ့ဒီယုံတရားနာတရားတွေကပဲမတည်တဲ့တရားကိုရှာရမှာဟုတ်တယ်မလားအဲ့ဒီမတည်တဲ့တရားဆိုတာလည်းဘာနဲ့ရှာမလဲဆိုရင်ယုံတရားနာတရားကိုဝိပဿနာမှတ်တဲ့ဝိပဿနာတရားနဲ့ပဲရှာရမှာဟုတ်လားအဲကြောင့်တို့ဤခံတို့ဤခံတို့သက်ခံတို့ကလည်းသိမလို့သေးတော့သိမမှတ်မိကြဟုတ်လားဟမ်ကောင်းမင်းသက်ခိုင်ကျုပ်ခေါ်တာတခုံးမှမတည်တဲ့နောက်တက်အောင်လုပ်တာဟုတ်လားဟမ်နောက်ကျတက်အောင်လုပ်ရင်သောစီမှတ်မိအောင်လုပ်တာဟုတ်လားသောသောပြောတယ်နော်ခွန်ကြီးမှတ်မိကြမှာလောက်အောင်ဟမ်ကောင်းကောင်းလေးချွေပြီးကောင်းကောင်းလေးယူတာအဲ့ခွန်ကြီးမိကုန်မမိနဲ့ဟုတ်လားဟမ်ဟိုမှာတခိုင်တရတရုတ်ကြီးသူကတရားတွေပါနေတာသိမနာဘူးဒါပေမဲ့လို့သူအလှဆိုသူကနာတယ်သာနာလို့ဘုန်းကြီးကလည်းခေါ်နေတာဒါနာကြောင့်လည်းဟောဟောဟောခေါ်လည်းပြီးရောဒါကြောင့်ဆိုင်ပြီးကြည့်နေဘုန်းကြီးကစိတ်ဝင်စားတရားဝင်လည်းပြီးရောပိဋကကညင်သွားတဲ့ချိန်ဒါကြောင့်ဘုန်းကြီးခေါ်တာနားလည်လားနားလည်ပါလေတဲ့ဩမလို့နားလည်လို့နောက်ပူလူအောင်ခေါ်တာမို့လားဟုတ်လားနောက်ပူလူအောင်ခေါ်တာမို့လားအခုလည်းပဲပြိတ္တရဲ့အဲ့ဒါပဲမှတ်မိကြရင်တော့အဲ့ဒါပဲဟုတ်လားပြောကြတာတော့ပြတဲ့ဘယ်ကုသိုလ်ဘလောက်မြတ်မြတ်ဘာဝနာကုသိုလ်တွေမြတ်ပါမလားမြတ်ဘူးဒါကြောင့်ဘာဝနာကုသိုလ်တွေမမြတ်တဲ့အတွက်အဲ့ဒီဘာဝနာကြီးဘုန်းကြီးရောလူရောရှိကိုရှိရမယ်ရကိုရသွားရမယ်တဲ့ရကိုရသွားရမှာဖြစ်တဲ့အတွက်ဒါနဖြင့်ဝမ်းမြောက်မှုပို့ခြင်းသည်သီလကုသိုလ်
ဒီကနေ့ဥပုံလေးမှာပြည့်တယ်။နောင်လေဥပုံလေးတွေရှင်းရတခါမရှိဘူးလား။ရှင်းရတဲ့တဲ့နားလေးနားပဲရှိနေ။ဥပုံလေးတွေတည့်ရကိုကိုယ်တရားလေးနဲ့ကိုတော့ဘယ်သူမှမတိုက်တော့သေးနဲ့ကိုယ်တရားလေးနဲ့ဟိုဒီနေ့တော့ငါဥပုံပီလာလေးရဲ့အကျိုးကိုရအောင်။ပီလာလေးကိုတကယ်ကိုရိုးရိုးသေးသေးနဲ့ကျင့်သုံးအောင်ပါပဲ။ဆိုအဲ့ဒီပီလာကိုမိုးလင်းကမိုးချုပ်စနစ်တကျနဲ့တကယ်တရားလေးအတက်တက်တန်တန်နဲ့ကျင့်သုံးနိုင်လို့အိယာဝင်တဲ့အချိန်ကိုတီလာမကျိုးမပေါက်မပြောင်းမကြားပဲနဲ့ဥပ္ပတီလာလေးပြည့်စုံသွားတယ်ဆိုရင်ပြိဿအဲ့ဒီပီတိဘလောက်ချမ်းသာလဲဆိုတာကိုယ်တိုင်ဆံကြည့်ဘာနဲ့မှမတူဘူးအဲ့ကျရင်ကြောင်းကြီးတဲ့ဆောင်ဆောင်းလူရတဲ့ဝမ်းမြောက်ချင်းတဲ့ကိုယ်ကိုယ်တိုင်ရုပ်တရားနဲ့နှုတ်စကားကိုစောင့်ထိန်နိုင်ခဲ့တဲ့တရတာအတွက်ဝမ်းမြောက်ချင်းကဘလောက်တန်ဖိုးကြီးတယ်ဘလောက်ရတာရှိတယ်ဆိုတာသိပါလိမ့်မယ်ဟုတ်လားအေးကြီးကျယ်ပြောရရင်ဘာဝနာတရားအရာလုံးသောသောဘုန်းကြီးတို့ပြောသလိုလှူတဲ့ဘုန်းကြီးတွေလှူတဲ့အလူရှင်လည်းပဲသင်္ခါရအလူခံတဲ့ဘုန်းကြီးလည်းသင်္ခါရလှူလိုက်တဲ့ကျောင်းလည်းသင်္ခါရအဲ့ဒီသင်္ခါရသဘောကပြတ်မှာပဲလူတွေသိမှာပဲလို့သိပြီနဲ့အမှန်တမ်းပြောကြည့်ကျွတ်တော့ဒီတိတိကြီးနဲ့မပင်မှန်းဘူးလားပင်မှန်ပါဘူးကိုမသေးဘူးနော်သူများသေးလို့ငိုခဲ့ရတဲ့အချိန်တွေမများဘူးလားကဲသူများစီလို့ငိုလို့ကြားနေတဲ့ကိုမြတ်ရင်ငိုနေတဲ့ကိုဟာရောပြိတ္တရင်နေလို့ရမှာလားတိတိကြီးနဲ့ဘာဖြစ်နေလဲတိတိကြီးနဲ့ကိုအာအာကြီးဖြစ်နေတာဟုတ်တယ်မလားဒါကြောင့်ပြိတ္တရင်သူများစီရဲ့အချိန်မှာကိုငိုလို့ကြားခဲ့တဲ့မျက်နှာသူများပြောတဲ့အချိန်မှာကိုလည်းလိုက်ပြောခဲ့တဲ့အပြောကြီးသူများကိုပြန်ဆိုင်ပြီးတော့ကိုရှာခဲ့တဲ့အနိုင်ရတဲ့လောကစီးပွားလေးဘလောက်ပဲကြီးပါစေဘလောက်ပဲကောင်းပါစေဒီနေ့အကုန်လုံးထားကြရမှာပါတကယ်တမ်းကျတော့သူများသိတဲ့အခြေကိုယ်အငုံမျက်ရည်မကျနိုင်ဘူးကိုယ်ကိုယ်တိုင်ယောဂဝိညာဉ်နဲ့သက်ခံရလို့ပြင်းမဲ့ဘေးနဲ့တွေးမဲ့အခြေကိုယ်ကိုယ်တိုင်ရင်းရင်းငုံငုံရင်ဆိုင်ရဲဖို့ဆိုရင်တော့အကောင်းဆုံးဒီဝိပဿနာပဲဟုတ်ပြီနော်အဲဒါကြောင့်ဒါနာအားကြောင့်ဒီတောင်ဆောင်ရတာလေပျော်တဲ့ကုသိုလ်ဒီသီလကုသိုလ်ပါပဲအေးအေးတရတာသီလသောက်ကြည့်ကျင့်သုံးခြင်းကြောင့်ပျော်လိုက်တဲ့အပျော်ကုသိုလ်တဲ့မြတ်တဲ့အမြတ်ဒီဘာဝနာတရားလေးကိုတခဏလေးပွားလိုက်တဲ့ကုသိုလ်ကပုံပြီးတော့ဝမ်းမြောက်ရပါတယ်။ဘာကပုံသွားလဲ။ဘာဝနာတရားအဲဒါကြောင့်ဝမ်းမြောက်ခြင်းတွေဆက်ပါစေဆိုတာသာသနာနဲ့ကြည့်ရင်လည်းကျောင်းအလူရဲ့လောက်မှဆွမ်းအလူတွေပါပြီးတော့ဝမ်းမြောက်ခြင်းတွေဆက်ပါစေ။သင်္ကန်းအလူတွေဆက်လူရင်းနဲ့ဝမ်းမြောက်ခြင်းတွေဆက်ပါစေ။စီအလူတွေလူရင်းနဲ့ဝမ်းမြောက်ခြင်းတွေဆက်ပါစေ။မိမိတခွေတခါရတဲ့ကြည့်မယ်ဆိုလို့ချင်းကျောင်းအလူဌာနကောင်းမှုကြောင့်ဝမ်းမြောက်ဝမ်းသာဖြစ်ရတဲ့စိတ်ထက်တရတာဓမ္မဝေနှစ်ရက်သုံးရက်တစ်ပတ်ကိုကျင့်သီလဖြူစင်ခြင်းကြောင့်ဝမ်းမြောက်မှုတွေရတာလည်းဆက်ပါစေ။အကောင်းဆုံးဖြစ်တဲ့ဘာဝနာတရားပွားပြီးခဏလေးကြော်ရတဲ့ယက်လာတွေကြာကြီးကြော်ရတဲ့ဝမ်းမြောက်ခြင်းတွေဆက်ပါသည်မလိုအပ်ဘူးလားသုဒ္ဓမာယိထောမီသက်ခိုင်နော်တက်သွားပြီနည်းနည်းတော့အချိန်လေးကောင်းကြပြီဆိုရင်ဟုတ်လားခေပရိသတ်ရဲ့အမှန်တမ်းပြောသုဒ္ဓမာယိထောမီသက်ခိုင်တရားဘယ်နှခါအာထုတ်ပြီးပြီဘယ်နှခါလားအာထုတ်ပြီးအဲဟုတ်ပြီအဲဟုတ်ပြီမှတ်ရမယ်ဟုတ်လားဓမ္မကြီးကဘုန်းကြီးပြောတာလေအခုကြောင်းဆောင်ချင်းကြောင်းပြောတဲ့အပြောနဲ့လေသုံးသပြောတဲ့တရတံလုံတဲ့ဥပ္ပတိလာလေးကိုစမ်းကြည့်အောင်မလေးဝိပဿနာတရားကိုလည်းစိတ်ကြည်လက်ပြောင်းမဟုတ်ဘဲနဲ့တကယ်ကိုဟိုငါဘုရားကိုလည်းပူဇော်ရရောက်တယ်ငါယုတ်တရားနန္တရားမှာပဲအနိစ္စတွေ့အောင်တခြားမှာရှားကြားလို့လားကျွေးရင်မရင်လည်းပရိသတ်ရဲ့ကိုယုတ်တရားနန္တရားမှာဟောယုတ်တရားရဲ့မမြဲခြင်းအနိစ္စဒီမှာလည်းမတွေ့ဘူးလားအဝိနည်းမစင်စားနဲ့အခုစောစောထိုင်နေအရသာနဲ့အခုအရသာတူသလားဘယ်လိုနေလဲထုံကျင်လာပါလေကဲထုံကျင်လာပါတယ်ဆိုတော့ဝေဒနာကိုကိုယ်ကသိလိုက်တာနဲ့အဲ့ဒီဝေဒနာကအခုဘုန်းကြီးရှိသလိုထသွားလို့ရတာထသွားလို့ရတော့ခါရဲပူပူမတိုးလာဘူးလားတိုးမှမသိဘူးလားမှတ်လို့ကြည့်တာလားပို့ဆိုးလာလို့ကြည့်တာ
ဒီတကားတော့မလေးနဲ့ပို့ဆိုးလာလို့ပြီးတာဘာပဲပြောပြောဆိုးခြင်းတော့ဆိုးပါသေးပဲလေအဲ့ဒီဝေဒနာလေးရဲ့အနိစ္စဆိုတဲ့သဘောကိုရင်ဝေဒနာရှိတဲ့နေရာလေးကိုစိတ်ကိုပို့ဝေဒနာလေးကိုပူနေတယ်ဆိုရင်ပူမှန်းဆောင်ပြီးပူတယ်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 ပတိလေးနဲ့ကတ်တာကတ်တာပူပြီးတော့ပူလိုက်တယ်ပူပြီးတော့ပူလိုက်တဲ့သဘောကိုကိုကသိတာတီဗီရှိမှထိုင်ပြီးတော့မင်းသမီးလေးတယောက်ချင်းပြုံးရင်လည်းပြုံးတာကိုမမြင်ဘူးလားငိုပြီးဆိုတော့လေစောင့်ပြီးမကျင်သိပါမလားမသိပါဘူးဒီတိုင်းလေပြိတ္တရေဝေဒနာလေးကိုစောင့်ကြည့်လိုက်လို့ဝေဒနာလေးကပူသွားပြီးဟာပူပူတယ်ပူတယ်သိရင်စောင့်မှန်ရတယ်ပူပူလာပြီးပူပူလာပြီးပူပူလာပြီးသိမလားဘူးလားဟာပူပူလာလို့သိရင်လည်းမလေးပူပူလာပူလာမတည့်တည့်ပူရပူရမဟောရောသွားပြီးရောသွားပြီးဆိုတော့မသိဘူးလားမသိပါဘူးအဲ့ဒီလိုကိုမှန်ရင်သိတဲ့အသည့်ဖြစ်ပါစေနိုင်ရင်ကြောက်လို့အသည့်မဖြစ်စေနဲ့ဟုတ်လားတတိတိနဲ့ဝေဒနာကဘတ်ဆိုပျောက်သွားတာရောမရှိဘူးလားမှန်ပါပါအမှန်ကပျောက်သွားတာဟုတ်ရဲ့လားခန္ဓာရှိရင်ဟောဒီဘက်ကပူနေတာကလည်းဓိဋ္ဌဆိုတဲ့ကိုယ်သာဆိုးဝေဒနာပေါ်လာတော့ဒီဘက်စိတ်ရောက်သွားတော့ဒီမှာကြံနေတာအဲ့ဒါနဲ့စိတ်ကပြန်ပြီးဩဝေဒနာအနိစ္စဝေဒနာကမမြင်ဘူးဆိုတာရှင်းလိုက်တာဆိုးဆိုးကပူတိုးလာတယ်နှောက်လျှော့သွားတယ်အမေအခုလုံးဝပျောက်သွားပြီဆိုတဲ့ဝေဒနာရဲ့အနိစ္စသဘောလေးကြောင့်တတိလေးနဲ့ဆွဲပြီးတော့ခန္ဓာမှာပြတဲ့အချိန်လေးရအောင်မှတ်ရင်အနိစ္စသူများမှာဖြာဖြာလို့တာဘယ်မှာရှိလဲခန္ဓာမှာဒါပဲဒုက္ခသူများမှာဖြာဖြာလို့တာအခုအမှန်တမ်းပြောအခုချမ်းသာလားဆင်းရဲလားဟုတ်လားတော်ပြီလေသဘောပေါက်တယ်ဒီရက်ဒီခွေးဖြာနေတာဟုတ်လားဘုမမိနစ်40ကြည့်တော့မယ်ဒီရက်ခွေးဖြာနေဆင်းရဲတယ်တဲ့ကိုယ်ကအမှန်တမ်းပြောတာဟုတ်လားဘာဖြစ်လို့ဆင်းရဲတာဟမ်အရှင်မယားပြောတဲ့အကြောင်းလေးကြားရတာကနည်းနည်းတော့ပါလေအရှင်မယားမလာခင်ထိုင်စောင့်နေရတာကတော့တော်တော်လေးကိုညောင်းလှပါပြီဟုတ်တယ်လားဆင်းရဲနေပြီမလားဒီပါလေအလိုက်ရှိတဲ့ဓမ္မဂတိကဘယ်တော့မှနာမည်မကျဘူးလေဟုတ်လားသူကအရင်တော့အရှင်ကြီးဟောတာနာမည်လည်းကြီးလာတော့အခုတဏှာကြီးပဲခေါ်တော့တယ်ဘာဖြစ်လို့အခုကျတော့တူမှကြိုက်တာဟုတ်လားအဲ့တော့ပြောချင်တာကတော့ပြည်တဲ့အဲ့ဒါပဲဝေဒနာရဲ့မမြင်ဘူးဆိုတဲ့အနိစ္စသဘောသူများမှမရှာနဲ့ဝေဒနာရဲ့ဆင်းရဲတယ်ဆိုတဲ့ဒုက္ခသဘောကိုယ်ခန္ဓာကိုယ်မှာစက္ကန့်တိုင်းပြမနေဘူးလားကဲအဲ့ဒီပြနေတဲ့ခန္ဓာကိုပြည်တဲ့အစာထဲကဘာလို့ဖုံးရတာဟောနေတာငါခိုင်းခိုက်လိုက်တာအရင်ကပြောမှလားမပြောဘူးလားဒုက္ခနာနေတာဘုန်းကြီးကြောက်လို့ငါဆင်းနေတာပြောမှလားမပြောဘူးလားကဲအမှန်တမ်းပြောကြည့်ငါဒုလို့ပြောတာသူများဒုလို့ပြောတာငါခါလို့ပြောလားသူများခါလို့ပြောလားကဲအဲ့ဒါလေးကိုတူတူလေးပြောကြည့်ငါဒီနေ့မခိုက်ပါနဲ့ဒီဘုန်းကြီးဟောနိုင်10မိနစ်ပေါ်တော်လုံးမှာပါလားပြောကြည့်သူရလားမရပါဘူးကဲအဲ့ဒီမှာအနတ္တရှင်းလားမရှင်းလားရှင်းပါဘူးအဝေးကြီးမသေးတာလို့ဒုတလုံးလေးနဲ့အကုန်လုံးသွင်းလို့ရတယ်ဟုတ်တယ်ဒါကြောင့်ဝေဒနာရဲ့သဘောတရားကိုသာတကယ်တတိလေးဆွဲဆွဲပြောရတဲ့ဘာဝနာတရားသွင်းလိုက်ကြမယ်ဆိုရင်ဟုတ်ဝေဒနာရဲ့အနိစ္စဆိုတာလေယုတ်တရားမှာကိုယ်တိုင်းနဲ့တွေ့လို့ရတာပါပဲဒုက္ခဆင်းရဲတယ်ဆိုတာလေအကြာကြီးမဆောင်ရပါဘူးဟောဒီတရားဝဲမှာတွေ့နေပါပြီအနတ္တတဲ့ကိုမပိုင်ဘူးဆိုတာလေအဲ့ဒီမှာသင်္ခင်ရှားကြပါပဲသူဖြစ်တာကိုကိုခံစားလို့သိရတာပဲရှိပါတယ်ကိုဖြစ်ခြင်းတာဘာမှမဖြစ်ပါဖြစ်သလားဖြစ်ပါဘူးကဲအဲ့ဒီဘာဝနာချမ်းသာလေးကိုရညာရနိုင်တလောကလုံးမှာရှိသမျှငါလိုချင်တာငါဥစ္စာလို့စွဲနေတဲ့ငါတွေကြွလားမကြွလားကြွသွားပြီဟုတ်ကဲ့ပေါင်းသွားပြီဒါကြောင့်အနိစ္စရဲ့အချက်ဒုက္ခရဲ့အချက်အနတ္တရဲ့အချက်ကိုယ်ယုံတရားနဲ့တရားမှာကိုယ်တိုင်မြင်နေနေပြီအရာအလုံးပေါ်မှာနေထက်ခြေထက်သွားပြီတဲ့သိခြင်းနဲ့ယောဂာနဲ့သိသိထက်သွားပြီတဲ့ပြိဿယသိထက်တဲ့တနည်းရောက်ရင်အရာအလုံးဘာမှမဟုတ်ဘူးဆိုတာတွေ့နေပြီအရာအလုံးကိုဘာမှမဟုတ်ပါလားလို့ပြီးတဲ့နေ့လောက်ချမ်းသာနဲ့ပျော်စရာကောင်းတဲ့နေ့ရှိပါမလားရှိပါဘူးမရှိဘူးဒါကြောင့်ဒီမှာဤဒေါ်မေသက္ခာနှခါမှာပြီးပြီနော်ဟုတ်လားဒေါ်မေသက္ခာနဲ့ဒါနကောင်းမှုကြောင်းအလူကြီးရောက်ဝမ်းမြောက်ရတယ်လို့သီလကောင်းမှုကိုချင်းတရားရောက်ဝမ်းမြောက်မှုတွေနဲ့ဆက်ပါသေးတဲ့ယုတ်တရားလက်တရားရဲ့မမြဲစင်းရဲ့သဘောတရားတွေဉာဏ်နဲ့သက်ဝင်လို့โอ้งายะได้ยุติยาตัณหาเหล่าတော့မမြဲတဲ့သဘောပါလားဆင်းရဲတဲ့သဘောပါလား
တို့မပိုင်တဲ့သဘောပါလားလို့ပြီးလို့အရာအလုံးပေါ်မှာနေချက်ခေချက်သိချက်ပြီးဆိုရင်အဲ့ဒီဝမ်းမြောက်ခြင်းကြတော့ဘဝတန်ត្រာတိတေချာတော့ဆက်ပါလေမဆက်နိုင်ဘူးလားဆက်နိုင်ပါဘူးအဲ့ဒီကုသိုလ်မျိုးတွေရောမလိုဘူးလားလိုပါပါဒါကြောင့်တရားနာမယ်ပါတယ်လေဝမ်းမြောက်ခြင်းတွေဆက်ပါစေဆိုတာခင်ဗျားတို့စကားနဲ့တဲ့တဲ့ပြောရင်ဒါလေးနဲ့ရေနဲ့မနေနဲ့တရားအားထုတ်အောင်လို့ပြောတာဟမ်ရှင်းပြီလားအေးအဲ့ဒါကိုသိတဲ့ရှင်အောင်ဇက်ကြောင်းလေးတစ်ခုထွေးစောစောကပြောတာလေမာတမိကဥပဒကံဆိုတာပြိတ္တိရက်တော်မြားကိုသိကြည့်ယူတာတော့ဒီမှာဥပဒကံပေါင်း900ရှိတဲ့အထက်ကအဲ့ဒီမာတမိကဥပဒကံကြီးကသူကအကြီးဆုံးဖြစ်လို့သူ့ကိုမဟာထဲခေါ်ဟုတ်လားအဲ့တော့မဟာဓမ္မကဥပဒကကြီးတို့တယောက်တယောက်မှာတဲ့တပည့်တွေ900နဲ့တောင်းကြည့်မှာဥပဒကကြီးဘုရားကြောင်းတက်ညတော်ဘုရားကိုပူဇော်တရားဟောနာကြသာလာတော်ရှင်ရဲ့တွေကိုကုလိုပဲသွားသင်္ကန်းကြောင်းစေပစ္စည်းလေးပါနဲ့လှုပ်ကျွေးလူရန်ပြီးတော့နေကြတာနေရင်နေရင်လည်းပဲပြိတ္တရည်ရုပ်တရားနာတရားဆိုတာကုသိုလ်ပြုတဲ့လူရောကုသိုလ်မပြုတဲ့လူရောအချိန်တန်တော့ပြရပါဦးအချိန်တန်တော့နာကျင်တန်တော့သိကျင်တန်တော့မရိသူအကြောင်းရင်းသောတာကသူ့တော်ခဏနေဟိုလိုနေအရင်အိုလို့ရပါမလားရပါဘူး။ဟာသူတို့တော့ခဏထိန်းတောင်းမယ်နောက်သာသနာမှာလှူခိုင်းအောင်မယ်သူတို့အရင်နာခိုင်းရပါမလားရပါဘူး။ဘုရားဘူးပရိသတ်ရဲ့ဘုရားတကအကြောင်းတကမပြောနဲ့မြတ်စွာဘုရားတော်အိုကျင်တန်တော့နာကျင်တန်တော့ဟောလုံလုံမူကျင်တန်တော့သက်တော်ရှိတယ်ပဲဒီနောက်ပြည်နေသွားရတာဟုတ်လားဒီတော့ဒီတိုင်းပဲမဟာသမီးကဥပဒကကြီးမြတ်စွာဘုရားထာမနေတိုင်းပစ္စည်းလေးပါးနဲ့ထောက်ပံ့ရင်းနဲ့ဘုရားကိုတရားနာသံဃာတွေလှုပ်ကြွေးနေရင်ကတနည်းကြတော့ပြိတ္တယ်ဉာဏ်ဉာဏ်ပြောရရင်နောက်ဆုံးသေတာနည်းခံစားရတဲ့ယောဂပေါ့ဗျာကိုကိလို့ပြောရင်တော့ဘာယောဂပြောမလဲဘာပြောပြောအဲ့ဒီကြီးစီဖို့ဆိုတော့သိကြမလားကဲစားတော့ဘာမှမကြောက်ယောဂကနောက်ဆုံးတည်တော့မဲ့ဒီဓာတ်ကြီးဆဲဆဲအိရာနဲ့နေတဲ့ယောဂရပြီတဲ့နေ့စဉ်တွားနေကြစေတွန်ချောင်းကိုမတွားနိုင်တော့ဘူးကြောင်မတွားနိုင်တော့နဲ့ဒါကြောင့်ပြိဿစဉ်းစားတော့ဘုန်းကြီးကြောင့်လည်းတွားမယ်ဆိုလို့ချင်းတွန့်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 နဲ့အလူဖိတ်တာလေးရောင်းတော့မပြောဘူးလားရှင်နေကောင်းပြီမနက်မှတွေ့ရမယ်ဟုတ်လားအဲ့တော့ပြိဿဘုန်းကြီးကြောင့်တွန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 ့်မလုံးနဲ့ကိုယ်ကသွားနိုင်တဲ့အချိန်လေးသွားမှဘုရားဘုရားနာသံဃာလူကျွေးခွင့်ရတာအဲ့ရတဲ့လဲပြီဆိုတော့ရသေးလားမရပါဘူးဒီမှာသတ်တော်သင်္ချာဘုရားအစ်စ်ဒီမှာတရားအစ်စ်ကိုနာကိလေသာကျင်းတဲ့ရဟနာပေါင်းမြောင်များစွာအထိလူကျွေးခွင့်ရတဲ့ဓမ္မိကဥပဒကအဲ့ရတဲ့လဲပြီဆိုတော့စိတ်ချင်းရဲ့ဟောငါအကြောင်းကိုမတော်နိုင်တော့ဘူးဘုရားတော်လည်းငါဖူးမဲ့မရနိုင်ဘူးတရားကိုလည်းနာကြွက်မရနိုင်သံဃာတော်ပြည့်ကိုလည်းလုံကျွေးနေတာမရပါဘူးဝန်းနေတာသို့တော်ပြည့်တဲ့ရေနာသုံးပါးကိုတကယ်ယုံကြည်အားကိုးတဲ့ပုဂ္ဂိုလ်ဆိုတော့လေစိတ်တက်တော့မကြဘူးသာတော်သမီးတို့ရက်တော်ဘုရားကိုမွှားလျှောက်ပါခွင်တပည့်တော်ကဓမ္မိကဥပဒကကြီးတော့အိယာလည်းလဲပြီဘုရားရှင်ဘုရားကြောင်းမလာနိုင်တော့လို့တပည့်တော်တို့အိမ်ကိုတရားဟောဖို့တန်ခါလှုပ်ပြီးပါလို့အဖေလျှောက်ခိုင်းတယ်လို့မွှားလျှောက်ပါခွင်ဥပဒရာကြီးဘာလို့ချင်လဲ။ဆရာနာခြင်းနဲ့ပြောသားတဲ့သမီးရလည်းအဖေစကားနာတော်ရသော်ဘုရားတန်သွားလျှောက်ရသော်ဘုရားကအေးဥပဒရာကြီးဟုတ်တာပေါ့ခါရနေသူကြောင်းကြီးမှလာပြီးတော့တရားနာနေရအခုနာခြင်းမှာပေါ့ဆိုတန်ခါတော့အရှင်မြတ်ကြီးကိုလွတ်တန်ခါတော့ရှင်မြတ်ကြီးရလည်းသမီးကဥပဒရာကြီးအိမ်ကျွဥပဒရာကြီးကိုဘေးညာဝန်းရံချင်းကောင်းရင်ဝန်းရံပြီးတော့သံဃာတော်အရှင်မြတ်ကြီးဘာရွတ်ပေးနေဆိုရင်မဟာသတိပဋ္ဌာနာသုတ်တန်ကိုရွတ်ပေးတာ။ဘာသုတ်တန်။မဟာသတိပဋ္ဌာနာသုတ်တန်ဆိုတာမလေးလိုက်ရင်သတိဆွဲဆွဲမြဲမြဲနဲ့ယုတ်တရားနံတရားကိုစက္ကန့်နိုင်မှတ်လို့ရတဲ့သုတ်တန်။ဒါပဲလည်းများပြောရရင်သတိကိုဆွဲပြီးတော့ဟောဒီသတိနည်းနဲ့ယုတ်တရားဝေဒနာစိတ်သဘာဝဓမ္မပေါ်လာတဲ့အာယုံ၄ချက်ထဲမှာအကုန်လုံးကိုဝင်အောင်တတိနဲ့ကပ်မှတ်တဲ့သုတ်တံ။ပြောဥပဒကကြီးနာကျင်နေတဲ့ဥပဒကကြီးနာကျင်တော့သံဃာတော်ရှင်မြတ်ကြီးကလည်းရွတ်ပြီ
သံဃာတော်ရှင်များနဲ့ယွတ်တယ်ဧကံသမယဘဂဝါကိုတို့သူတခါလေယွတ်လိုက်တာယွတ်ရင်းယွတ်ရင်းနဲ့သံဃာတော်ရှင်များတွေကလည်းယွတ်လို့ကောင်းနေတဲ့အချိန်ဥပဒနာကြီးကလည်းမျက်စိနဲ့မေ့ပြီးနားပြားလို့ကောင်းနေတဲ့အချိန်ပရိသတ်ကြီးနတ်ပြည်ကနတ်ပြည်ကလည်းကြည့်တယ်နတ်သားတွေလည်းမဟုတ်နတ်သမီးတွေဘယ်လိုလဲဒီတက္ကမတွေနတ်ပြည်ရှိလို့ရှိတာကြည့်ပြီးဘာလို့လဲမလဲဟေးလူမျိုးရှိသားရေနတ်ပြည်တက်လာမယ်နတ်သားလောင်းဘယ်သူများရှိလဲရှားကြမ်းရှားကြမ်းပြိဿရေတယ်လီစကုပ်နဲ့ရှားရလာမယ်အမလီအမားရေတွေ့ပြီဓမ္မိကဥပဒ္ဒဂိုင်းအေးရတဲ့လဲနေကြီးအဲ့ဒီပုဂ္ဂိုလ်သိရင်နတ်ပြည်မှာသိကြပေါ့သိကြပေါ့ကြည့်လိုက်တော့ဟေးအမလီဟေးသူတော်နတ်ဘုရားတရားနတ်သူနိုင်ကလမပွားဘူးဟလားအဲ့တော့ဘုရားတရားနတ်ပင်ဒီနတ်သားများတို့စီရောက်လာရင်ရှင်ပင်ဒီတော့နေလို့သွားကြအခုတည်းကသွားဆောင်ရသွားဆောင်ရဆိုပြီးတော့တရားနဲ့တရားပြောလိုက်တာဖြည့်ကြတော့မလို့လိုက်နတ်ပြည်သောတာကနတ်သမီးတွေသူ့နတ်ပြည်နဲ့ကိုယ့်နတ်ပြည်အကုန်လုံးလက်သားရှာဖွေရင်းဆင်းလိုက်တာအကုန်လုံးသွားတွေ့တယ်ဖတ်တော်ရင်းသားလည်းတွေ့ရာမလည်းနတ်ပြည်ချုပ်တဲ့ကအကုန်လုံးမြင်တဲ့အခါကျတော့ဟေးသွားကြမယ်ပရိသတ်ကြီးလေးကငယ်တော်စောင့်ကြမလို့ဟုတ်လားတခါတည်းကနတ်ရသားနဲ့ဟောကလေးသမီးကဥပဒေကဟိုမှာဇက်ငယ်ဇက်ငယ်အိရတဲ့တရားနာနေတဲ့ပုဂ္ဂိုလ်အိမ်ခေါင်းမိုးပေါ်နေသွားတောင်းမြင်ရမ်းလာနေ။ညချင်းချင်းတော့မြင်ရတယ်ဗျလူကတော့ပဲမြင်ရမယ်။သို့တော်ပြည့်တဲ့နတ်အနာနဲ့ဥပဒေကကိုနားထဲမှာပို့တယ်။ဥပဒေကကြီးမလုပ်နေတာလေ။တရားနာနေတာကိုပြပရိသတ်ကြီးမြန်မာနိုင်ငံအတွင်းနဲ့တီးပူတဲ့တာ။ဒါကြတယ်ဘာလို့လဲ။ဟိုသမီးကဥပဒေကကြီးရဲ့ညီအိုးနဲ့တွေ့တဲ့ခန္ဓာကိုယ်ကြီးကိုတွေ့တာလို့မနေပါနဲ့ကြွေတော့မှာပါအောင်မင်းလေးရွှေအိုးနဲ့တွေ့တဲ့ကျမတို့ရဲ့လက်ခန္ဓာလေးကိုမြ мян ရအောင်မြ мян လေးသာသိလိုက်ပါဘူးဘာမှအမင်းလေးနဲ့ဥပဒကကြီးရဲ့ရှင်သင်လက်ပြည်ရောက်မှာအောင်လေးကျမတို့ကရှေ့ကိုဗိမာန်ကြီးနဲ့ပြုစုကြီးရဖို့စောင့်နေတာကျွတ်တို့လက်ပြည်ရလေးနန်းတော်ဥယျာဉ်ကြီးလည်းရှိတယ်အမင်းလေးကျမတို့နဲ့တူတူကောင်းကစားမယ်ပေါ့တော်ကြပါတော့တဲ့နားတွေလည်းကြည့်ပြီးတော့ငါသမလာခင်းနေတယ်ဆိုတော့ခွင်းတွေလက်ကုန်တယ်ကိုတော့ချင်းနေကတော့ဘုန်းကြီးကိုတော့တရားရှိမဟောနေဟောပြန်လွတ်နေပြီဟုတ်လားအဲ့တော့ခွင်းကြီးတွေလည်းအလိုက်လန်းလို့ပြီးပြီနေပေါ့လေအလားလေးပြန်သွားတယ်တရားနာနေတဲ့သာသမီတွေလည်းမျက်နှာကြည့်ပြီးဟောတော့အဖေကအရင်ဆုံးကတရားမျက်နှာရရင်ပြောနေတာမိမိမျက်နှာပြီးသူလည်းငါနဲ့လူမရတာအခု तू ကတော်ပြီတယ်မလေးခွင်းကြီးအာနာဘုကောင်းလိုက်တာသာသမီးရလည်းမျက်နှာဘူးဘုန်းကြီးတွေလည်းပြန်ကြွားသွားအလုပ်သွားတယ်ကျုပ်သာလည်းမသိတော့ကြွားနေတာဟုတ်လားအဲ့ကြတော့ပြိဿရင်ဘုန်းကြီးတွေလည်းကြွားသွားတဲ့အခါနတ်ပြနတ်သမီးတွေနေပဲမိပြတ်သွားတာလားမောသွားတာလားရက်သွားရက်သွားတဲ့အခါကျတော့ဥပဒေကမျက်စိနဲ့ဖွင့်ပြီးဟာသံဃာတော်ရှင်လည်းတကယ်ကြွားသွားပါလားဟုတ်တယ်အဖေဘယ်သွားမလဲအဖေလုံးတော့မျက်နှာဘူကိုကောင်းလိုက်တာအဖေပဲတော်ရပါတော့နားလေးလေးကြီးတော့ကြံ့ရပါတော့ဆိုတော့ဘုန်းကြီးတွေပြန်ကြတာပေါ့အေးတော့ဒီတော့ဒီသမီးတော်နဲ့အဖေမပြောပါဘူးအဖေဘာလို့မပြောမလဲအဖေကလည်းပြောလို့ကျုပ်တို့တော့စိတ်ပူလို့မျက်နှာပူလို့အဖေဘယ်လိုလုပ်လိုက်တာလဲပေါ့သမီးတို့ရဲ့သမီးတို့မှားတာအဖေလည်းမှားတယ်ဘာလဲဆိုရင်ငါကဘုန်းကြီးတွေကိုပြောတာမဟုတ်ဘူးနာရီဝဲရှုပ်ချက်ခတ်သွားတာပဲလက်ပြေချောင်းတဲ့နတ်သမီးတွေသူ့နတ်ပြေလိုက်ပါငါ့နတ်ပြေလိုက်ပါနဲ့ငါ့ကိုလူလာခေါ်နေလို့စိတ်တူတူနဲ့နတ်သမီးတွေကိုအဖေနောက်လာဆိုတော့ကဲပရိသတ်ရဲ့နာရီသမီးတွေကမြင်ရပါမလားမမြင်ရတော့နာသမီးတွေကပြန်လေးတွေကလက်ပေါ်ပြီးတော့သွားပြီအဖေတော့ပြေပြန်ကလေးမှခေါက်သွားပြီဟဲ့အဖေတော့ခေါက်သွားပြီတော့အဲ့ကျမှအဖေရင်ထဲမှာအမှန်တိုင်းရှိတာလေပြောသမားအဖေအခုရောင်းချောင်းချားရည်များဖြစ်နေတာလားဩငါသာသမီးတွေကအဖေကိုအဲ့ဒီလိုချင်တာလားကဲပါခဲ့ခေါင်းမှာမင်းတို့သဘေတန်းလေးတကောယူခဲ့စမ်းသဘေပန်းကုန်းလေးတကောယူခေါင်းမှာထွက်အေရှိမှာထွက်မင်းတို့အဖေကိုဘယ်နှက်ပြေသွားစေချင်လဲပြောကဲပြေးတယ်ခင်ဗျားတို့ဘယ်နှက်ပြေသွားချင်လဲဟမ်ဘယ်နှက်ပြေသွားချင်ကွာကတော့ဘာရည်နဲ့များမရှိပါဘူး။ကွာကတော့သိချပေါ်နေတာဟုတ်လား။အဲ့တော့သာသမီးကအဖေရဲ့ဒုတိယလက်ပြေပဲကောင်းပါလေ။ကဲရောဘာလို့လဲ။သမီးတို့ကသာတော့ကိုအဖေပြောမယ်။ဒုတိယလက်ပြေကလာတဲ့နေ့ရက်ထားမှာဟောဒီပန်ကုန်လေးချိတ်ပါစေ
ဆိုပြီးတော့ဆူတောင်းပြီးတော့ပြည့်အဖေအဲ့ဒီနေရာထားနဲ့လိုက်တော့မယ်ဆိုပြီးတော့ဒါရီသမီးတွေအင်ရှင်းမှာသွားသဘဲပန်းကုန်းလေးကိုပြစ်လိုက်တာမရင်းနိုင်တူပိတာနတ်ကြီးကနေရာသားကိုမမြင်ရပါနဲ့ပန်းကုန်းလေးကတွဲလောင်းတွဲလောင်းနဲ့ကောင်းငင်ရမှာဖြစ်နေတဲ့အခါသားရီသမီးတွေအိုက်ကြမှာအော်စွာနဲ့ဩတို့အဖေတကယ်ပြောတာပဲလို့ပြန်ပြီးတော့လည်းနာရောအဲ့ဒီအချိန်မှာပဲအဖေကပြိဿရင်တတ်တာပိုင်မဲ့ခြေရုံလို့သွားပြီပြိဿရင်ဘယ်ပါသွားလဲဒုတိယနတ်ပြည်ပါသွားပြီဆိုဒုတိယနဲ့ရှင်လေးလားသေးသေးလားအေးသေးသွားပြီကဲပြိဿရင်ဟုတ်လားမဟုတ်လားအဲ့ဒါလေတကယ်ဝမ်းမြောက်သွားဖို့ကောင်းတာကပြိဿရင်ဘာဝနာကုသိုလ်ကိုတခါလေရုပ်တရားနာမ်တရားကိုရှုမှတ်ရင်းနဲ့ဝိပဿနာဉာဏ်မရဏဘုံဉာဏ်နဲ့ရရင်ဝမ်းမြောက်မှုကပို့ပြီးတော့မဆက်ဘူးလားအခုဒုတိယနတ်ပြည်တော်ရောက်ပြီဟိုမှာစောင့်နေတဲ့နတ်သမီးတွေပျော်အောင်ပါဟုတ်ရဲ့လားပျော်အောင်ပါတဲ့ဘာပဲပြောပြောလူချမ်းသာလက်ချမ်းသာမြမချမ်းသာဆိုတဲ့ချမ်းသာတွေမှတော့ချမ်းသာတစ်ခုတော့ရမသွားဘူးလားကျသွားတယ်ဒါကြောင့်အလုံးစုံလူ့ဓမ္မဆွေတော်မျိုးတော်ဘဝမှာသာသနာနဲ့ကျုံလုံးဒါနကိုဆက်သီလကိုဆက်ဘာဝနာကိုဆက်ရင်ဒီမညာဘုံညာမရအောင်တော့ဘယ်တော့မှအောက်ကျတဲ့ဘဝမရောက်ဘူးတဲ့လူချမ်းသာနတ်ချမ်းသာမြမချမ်းသာမှာပြန်တော့မရနိုင်ဘူးလားမရနိုင်ပါဘူး။ဝမ်းမြောက်မှုတွေကဒီဘဝကရတဲ့ကုသိုလ်တွေနဲ့ဝမ်းမြောက်ရလို့ဘဝတန်တရာအတွက်ရောကြိုပွင့်အနေနဲ့ဆက်မသွားဘူးလားဆက်သွားတယ်။ဒါကြောင့်အလုံးသံဃိကဥပါဒနာကြီးရဲ့ထုံးကိုနှလုံးမူပြီးတော့ဒီဘဝနဲ့ရသောဘုရားရဲ့သာသနာနဲ့တွေ့ကြကျောင်းတရာကျောင်းမှများနဲ့သူအလုံးကျောင်းကြီးဆောက်ထားကြသလိုကျောင်းအပေါ်မှာပြည့်စုံကြသလိုသံသင်္ကန်းပစ္စည်း၄ပါးထိတိုင်အောင်မလဲဟင်းရပါစေနဲ့ဒါနာကောင်းမှုတွေမှာကျောင်းအလုံးကျောင်းဝမ်းမြောက်ကြသလိုသွားအလုံးကျောင်းလည်းဝမ်းမြောက်ခြင်းတွေဆက်ပါစေသင်္ကန်းအလုံးကျောင်းလည်းဝမ်းမြောက်ခြင်းတွေဆက်ပါစေဆေးအလုံးကျောင်းလည်းဝမ်းမြောက်ခြင်းတွေဆက်ပါစေဟုတ်ပြီလားအေးဒီကျခုနကပြောလို့ပါစနေပြောရရင်တော့ဒါနာကောင်းမှုပြုရတဲ့ဝမ်းမြောက်ခြင်းအရာသာကိုရလိုက်သလိုကိုချင်းသီလကြောင့်လည်းဝမ်းမြောက်ခြင်းတွေဆက်အောင်ကြိုးစားပါ